Ana nga awa hirpien de do tepo dea mokku. Dayan tegera siya dia dora. Si kousa ane, abisi ane, pedikula ane. Abisi si kousa pedikula. Pawina. Nijia nidda nidada pawina wal. Masin jia madan sinu ane dago. ကျုပ်ကိုရှားဝယ်တော့အနေတဘောတတိကူလာနှလုံးနာဝယ်တော့တဘောဒါရဆေမဟုတ်ဒီတတန်ဒီကြီးကဘတ်တော်လည်းမဟုတ်ပုဂ္ဂိုလ်လည်းမဟုတ်တတိရောဆိုတာခန္ဓာ၅ပါးခန္ဓာ၅ပါးအဘိဗတ္တရားဒါကြီးလို့အဘိဗတ္တရားတော့မတင့်တယ်လို့မဖွဲရလို့မစင်ကြယ်လို့မပန်းရှင်းလို့ ဆက်ဆိုရင်းရှားဝယ်ကောင်းလို့ဟုတ်လားမှန်ပါရဲ့ဗျာဒါပေမဲ့မင်းတို့ခန္ဓာကိုယ်ကြီးကိုဘယ်လိုမှအတုပါမှမမြင်ရမထင်ကြဘူးအတုပါမှလည်းမသိကြဘူးအတုပါလည်းသိကြတယ်လူတွေအောင်တစ်ခုသိတာဒါကြီးလို့မင်းခန္ဓာကိုယ်ကြီးအတုပါကောင်းပဲလို့မသိတယ်လို့မေးရင်ဘာဖုံးလို့ကပြည့်ပြည့်လို့ပါဗျာ ပါရီရေလာပလီဘောရာပါအေးပလီဘောရာခုံးလို့နော်မှန်ပါရဲ့ဗျာအမြဲမပြအချင်းခတ်တိတ်သူတို့ပဲပြုပြင်ပေးနေရတယ်ဘယ်လိုလဲမှန်ပါရဲ့ဗျာဒီလိုပြုပြင်မှုသဘောကခုံးွယ်ခုံးွယ်ထားတော့မိမိရဲ့ခန္ဓာ၅ပါးတိတော့ခန္ဓာကိုယ်ကြီးကသူ့ဘာလို့ထင်းနေကြတယ်အတုပါမှမသိ ဒါကြောင့်၎င်းအတုပါတရေကိုယ်တရားခန္ဓာ၅ပါးကိုအတုပါအစ်ဖြစ်တဲ့အကြောင်းကောင်းကောင်းသိကြလို့ရှိရဲ့။ဖုံးကွယ်ထားတဲ့ပလီဘောဓာရှိတဲ့ပြည့်မြင့်မှုတွေရက်လိုက်ဆမ်းပါဖယ်လိုက်ဆမ်းပါခွာလိုက်ဆမ်းပါရက်လိုက်တော့ဖယ်လိုက်တော့ခွာလိုက်တော့ခန္ဓာ၅ပါးကိုယ်ကရင်စရာစိတ်စိတ်စရာမစင်ကြတဲ့သဘောတရားကြီးပေါ်လာမတင်တယ်မခေါ်ရတဲ့သဘောတရားပေါ်လာပေါ်လာပေါ်လာ ดาวดิปิยมุสิระตะโบลีนี้ปลั่นปิสิระปิยมุสิระปลิโบราห์นี้ท้องผုံนี้โลอเมมะปะปิยมุสิระปิโลนี้เนี่ยฐานะกูกูอัตถุบามะไม่ปิปิยมุนี้งาญาอาภิยัดซันไล่เนี่ยแผ่ซันไล่เนี่ยมูกระยะกะนี้จะเอาบาตะคู่มาปิยมุไม่สิเด้ะเลยเด้อหลูเนี่ยตูเนี่ยตูเยตูเด้อล่ะ လူရပြီးရဝင်ပြီးရလာလူလူလူကဆက်ဆံပြီးစီပြီးရလာမသားတဲ်ဘာသူတွေ့ရမတွေ့ရဘူးမသားခေါ်တဲ့အာဓိကအလောင်းကောင်းဒီလူကမကန်ရင်မတွေ့ရင်တူပဲစိတ်ရှိစီမကြည့်ရင်တူပဲရေကြောင်လုံးလားကောင်းပါဦးဗျာအဲ့ဒါလေးဒီထဲမှာပေါ်တယ်နော်မတွေ့မပေါ်ဘူးတူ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 ဒီအာဓိကကမ္မထာနဲ့ပွားများကောင်းတယ်ပွားများတဲ့ အာဘောတရားကုန်ခလို့ရဟန္တာတက်ရအချင်းဖြစ်နေတဲ့တရားကြီးနာမအမည်ကတော့မှတ်ပြီလေအမနာတန်ဖိုးရှိတဲ့တရားလေးပါအလေးစားဒုက္ခအနတ္တအတ္တိပ္ပနော်မှန်ပါရဲ့ဗျာဒါကြောင့်မနေ့ကတစ္စပစ္စကရှိတဲ့ကမ္မထာရဲ့အတိပ္ပယ်တွေလည်းခွဲဆိုပြသွားယင်းကိုနေခြင်းအခါတုန်းကတော့တကယ်နှစ်သက်ကြီးကြီးဝေဟာလေးတွေနှစ်သက်ဆရာလေးတွေခင်တွေဆရာလေးသူကတရားတွေထင်း ကိုယ်ကခွာချလိုက်တဲ့အခါကျမှမတင့်မတယ်မခွဲမရရွှေစရာအလွန်ကောင်းတဲ့စိတ်စိတ်ပဲအလွန်ကောင်းတဲ့အဋ္ဌိဘတရားတွေပါလားသဘောပေါ်လားဒေတာစံတဲ့လောမှာမူဇ္ဇနတ္တာရှိတဲ့လေတဲ့တဏ္ဍာသွားသောအီရီရပါဟုတ်လားမှန်ပါရဲ့ဗျာကံထားလေးနည်းနည်းလေးတစ္စပစ္စကမထာဒေကလည်းမှတ်ကြတရားလေးကြီးတရားတစ်ခုပြီးတစ်ခု လူလူလာကြအနေအပြည့်ပြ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 ရအောင်လို့ယူရကြတော့လေနှလုံးသွင်းစဉ်းစားအားလိုက်နေလူလူပြီးတော့အမှုမဲ့မှမဲ့လည်းမနေကြဘူးတော့မြတ်စွာဘုရားကိုယ်မြတ်ကဒီတိုင်းနဲ့ပွားများဘူးနှလုံးသွင်းမှုစဉ်းစားမှုဆုံးမတော်မူခဲ့တဲ့တရားရှိတည်တယ်ဒါဒီပွားများမဲ့နှလုံးသွင်းမဲ့စဉ်းစားမဲ့ဆိုဘာဖြစ်တကယ်ကိုတန္တရာဝုကကျင့်မဲ့လွတ်နိုင်လေ ဝိသုမကလွတ်နိုင်တယ်ဝိသုမကခုံးရောက်နိုင်တယ်ဒါတရားဓိကဓမ္မခေါ်
นี่อันนี้ก็ธรรมะเออดูมามาทุ่มเด็ดตัวเตียทุ่มเด็ดในตัวเตียเอามามาแล้วสิแต่อย่าวุ่นวุ่นมากทุ่มเด็ดเลยจีก้าพี่ว่าฮันเดอร์สุดีบ่แต่กูดีก็อันนี้อะไรงาดลาเวตุงลาเวชาวลาเวตินเวเตียรออาเทวมาเวลูอาเชื่อจีก้าอยู่จีก้ามันเล่นในตัวเลยยังเวียนตัวเองได้ยายเอ๋ยผู้เองเลี้ยงกันเองทุกรูอาลักษณ์คนที่ย่าเรียกข้าจ่าเรียกนั่งดูนั่งเชื่อเชื่อจ่าเรียกแต่จนนี้จอมันดีการะคนเชื่อเชื่อจ่าเรียกนารุขานายพี่อันจีนิจ่าอายุขานาพี่อันเชื่อจีดูกะนารุขานางาวารีอันนาดังนารุขานางาขานางาวารีอาดีวารีนิจ่าพี่อันเชื่อจ่าบางทีนิจ่าดูกะนาดังอาดีวารีดีวารีขานางาวารีดารามสีดูร์နော်မှန်ပါရဲ့ဆရာတာရမရှိလို့အိဋ္ဌာဖြစ်ရတယ်တာရမရှိလို့ဒုက္ခဖြစ်ရတယ်တာရမရှိလို့အတ္တဖြစ်ရတယ်တာရမရှိလို့အတုဘဖြစ်ရတယ်ဟုတ်လားမှန်ပါရဲ့ဆရာတာရကျင့်စိတ်တရားတာအိဋ္ဌာတာရမရှိတော့ကြောင့်အိဋ္ဌာဒုက္ခတာရမရှိတော့ကြောင့်ဒုက္ခအတ္တတာရမရှိတော့ကြောင့်အနတ္တဥပတာရမရှိတော့ကြောင့်အတုဘဟုတ်လားမှန်ပါရဲ့ဆရာမှတ်တယ်မှတ်တယ်မှတ်ပြီးတော့ဘွားလည်းဘွားညာပေါ့အလားကြီးရဲ့ဆင်းရဲလိုက်ဒါမှဝင်လို့ရမို့တကူကထူရောက်ရဲ့အကျိစ္စမို့ကိုယ်နဲ့ရှင်းပြီးနေပြီကိုယ်နဲ့ပြန်သားပြီးတာနားရပြီးတာတောက်သူပညာတော့ရောက်လာလို့ဒီခကြီးကတော့ရောက်လို့ကိုကြာကြီးကုနာမက်ကကြာလို့နော်မှန်ပါရဲ့ဆရာဒီပြည့်မက်ပါရဲ့ဒါကြောင့်မက်ကမက်ကတော့အစင်ကြီးရတယ်တရားကြီးဘာလို့လဲထိုမက်ညာကိုရောက်ကြောက်ဖြစ်တဲ့ဝိပဿနာတရားလမ်းကြောင်းပြီးငါတို့ကောင်းကောင်းနားလေထားရေလူကြရဲ့ဒီရဲရေလူဒီမျိုးရှိပြီးတော့ဆင်းရဲပွားများအားထုတ်လည်းခဏနဲ့မင်းပြဖို့ရနိုင်တယ်လို့ဝိပဿနာညာရဲ့အတူဒီမတရားလို့ဟုတ်ကဲ့မှန်ပါရဲ့ဆရာနောက်တော့ဒီတော့ပြောလာရဲ့မိကနိတံတော့အဝိပဿနာနိတံတော့မခေါ်နာမဝိပဿနာနိတံတော့ဝိပဿနာတိတော့အကြောင်းပြရဲ့အကျိုးဒီမခေါ်နာမမဲ့ကြီးဝိပဿနာဆိုတော့အကြောင်းခံမှပြည့်အကျိုးမပေါ်ဘူးမသိအကြောင်းနဲ့အကျိုးဆက်ဆက်နော်မှန်ပါရဲ့ဆရာအကြောင်းရှိရဲ့အကျိုးရှိမှအမှန်တော့ဘယ်တော့မလွဲတော့ဒီလိုဝိပဿနာဉာဏ်လေးကိုပွားများခြင်းဒီအကြောင်းတရားခေါ်အကျိုးအပြီးလဲဆိုမဲ့အဲဒီဝိပဿနာပွားများခြင်းပြီးတော့အကြောင်းတော့မဲ့ဉာဏ်ဆိုတော့အကျိုးတရားမဟုတ်တော့ရမယ်တဲ့အကြောင်းကျိုးတပါဘယ်တော့အခါမှခန္ဓာမျိုးတွေကျင်းကွာနေတဲ့ကြောင်မရှိအောင်အကျိုးဆက်ဆက်ဒီအကြောင်းနဲ့အကျိုးအကြောင်းရှိရဲ့အကျိုးပေါ်မယ်အကြောင်းရှိရဲ့အကျိုးပေါ်မယ်အကျိုးပေါ်တာအကြောင်းကြောင့်အကျိုးဖြစ်တာအကြောင်းကြောင့်ဒါတွင်တွင်ဘယ်တော့ခွဲရဒါကြောင့်ဒိဋ္ဌဒုက္ခအနတ္တအတုရောက်ရှိတဲ့လက္ခဏာဤဒီဘဝရဲ့အတုရတရားကိုကိုယ်တိုင်ကိုကိုယ်ပွားများအစဉ်ခါလေးရလိမ့်ရှင်ဘုရားအပြည့်မဲ့ကြဖို့ရနိုင်တယ်ဒါကြောင့်ခီးကြဟန်လို့ရှိသလိုတကုတ္တကအားဖြင့်ထူတော်မူတော့အားထုတ်ပြရတဲ့လုပ်ငန်းတွေမဟုတ်ဘူးတော့လည်းပဲအခုလိုပဲအာလတ်ခွန်လေးရဲ့အချိန်နဲ့အချိန်နဲ့မှာနှလုံးသွင်းသွားလို့ရှိရင်ဒါလည်းဝိပဿနာယောဂဟုဆိုတော့ပုဂ္ဂိုလ်ပါဝိပဿနာတရားပွားများအားထုတ်အလုံးလုံးတဲ့ပုဂ္ဂိုလ်လို့ခေါ်ပါလေ။ဒီနားနဲ့တတ်မှုရှိပါ။အေးဒီအတိအမညာဖွညာမရဘူးထားလို့ခန္ဓာငါးပါးရဲ့တေကိုတေသားလည်းပြတ်ပြတ်သားသားနားလို့လို့ဒီမြတ်တဲ့ပရမတ္တစိတ်နဲ့ခေါ်ကြပြီ။ကိုယ်ခန္ဓာငါးပါးရှိတဲ့တရားကြီးဒီမငြိုးတော့ရောက်အိဋ္ဌာမငြိုးတဲ့အိဋ္ဌာအစ်စ်ဒီလည်းအစ်စ်ဒီသင်္နေတဲ့ဆရာကိုရမရဟောကြားတော်မူတဲ့အတိုင်းတကယ်မငြိုးတာလားရှိတဲ့နိစ္စလက္ခဏာရှားနေတဲ့တရားဝါကြီးကိုကိုယ်ကသိကြည့်တာဖြစ်ဒုက္ခကြရလဲဒုက္ခအလျောက်ခန္ဓာငါးပါးပင်ကိုယ်ကဒုက္ခတော့ဒုက္ခကဲအနတ္တကြကြလည်းပဲတာရကျင်းစိတ်ကြီးတဲ့အတွက်ဒါဘယ်နဲ့ဒီမှာအတ္တခေါ်နေတဲ့တရားမဟုတ်တဲ့အတွက်အနတ္တတရားအဘိဓါကြကြလည်းဒီလိုဖုံးပြတာလည်းပြည့်ပြည့်ပြည့်တော့ပရိဘောရကိုခွဲလိုက်ရှားလိုက်တဲ့အခါကျတော့ခန္ဓာငါးပါးဒီခန္ဓာကောင်းကြီးဒီအဘိဓါတော့အဘိဓါကျဲတယ်လို့အဲဒီစိတ်ထဲမှာမလွဲတာညာထဲမှာမလွဲတာတဏ္ဍမမလည်းပြည့်ပြည့်ချာသိလာတော့ဘယ်လိုတမိုးရှိတဲ့ပေးချကြည့်ဒီအတိရလည်းပူပြီးသိကြမလို့တော့ပါဘူးဒါဝိပဿနာကံကဒီအတိတော့ရောက်တဲ့တန်းကတော်တော်ကြီးကိုတန်းညက်ဒါလက္ခဏာဤသို့မှာပွားများအားထုတ်တဲ့အခါ
မင်းညာမရသေးတော့လေဥပဒနာညာကဖြစ်ပြီးတော့နေရောဥပဒနာညာကဖြစ်နော်မှန်ပါရဲ့ဆရာဥပဒနာညာကတော့တရားဟောရတာဥပဒနာညာတရားဟောရတာကတော့မက်ကနောက်ကကဲ့ရတာအချိန်မီးတော့ကနော်မှန်ပါရဲ့ဆရာဒါလည်းပြေးကြတယ်ပြေးကြကြပါလို့ဆက်ဆိုရကုရောများအေမတကိုတတ်တော်ကငါတို့ဒီမှာရှိတဲ့တတ်တော်တွေသနာလုံးတော့အထူးကြီးတဲ့ကြောင့်နှိုးဆိုထားတော်မူတဲ့တရားတော်လည်းပြည့်ဖြစ်တော့ကြည်စားနိုင်ရကြည်စားအာထုတ်နိုင်ရအာထုတ်ပွားများနိုင်ရပွားများသံဃာတမိုးကြီးအဲဒီလိုကြည်စားပွားများအာထုတ်အလုံးလုံးမှမင်းများပူညာရမင်းများပူညာရမှသံဃာဥက္ကကြည်ကြမယ်သံဃာဥက္ကကြွ့မှလည်းပဲနိဗ္ဗာန်ချမ်းသာကြီးရောက်ကြရကြမယ်လို့နိဗ္ဗာန်ချမ်းသာရောက်ကြရကြမှာဘယ်တော့မှမအိုးဘူးဘယ်တော့မှမနာဘူးဘယ်တော့မှမပြေဘူးလူကြတူကအမြင်တရားနော်မှန်ပါရဲ့ဆရာဆေကတိဒီလက်လောကကုန်ပြီဒါမှချမ်းသာရေချမ်းသာမှကုန်ပြေမိဗံမရောတိကာလပါလို့သိရတဲ့ဘုံနဲ့တဝဲနေနေတဲ့ဖြူရဘွားခန္ဓာငါးပါးခန္ဓာငါးပါးဒီတော့ပြီးကြပြီတဟုံးတတိနဲ့ဆေရပါတော်မူတရားအမြဲလောင်းဘုံတရားလေးမှတက်တာကိုရှားမရဒီဘဝနဲ့ဆိုးဘဝအကြီးကြီးနဲ့အထူးကျေးဇူးလို့ရှားမရဒီဘဝနဲ့တဘာလုံးခံရရသည်ဒါလည်းဒီဘဝကုံဆုံးတော့နောက်ဘဝလုံးလုံးကြီးပူးရကြလေမတက်တော့တဲ့ကြောင့်တက်တာပါဘူးဒီဘဝကနောက်ဆုံးသူတဲ့ဒီခြင်းတဘောတရားဆိုတာမရဏဒုက္ခပြီးရောမရဏဒုက္ခပြတ်ဒီဘဝကိုယ်ကကြရပါဖြင့်ပဋိကိရိဒုက္ခဟုတ်လားမှန်ပါရဲ့ဆရာဆက်ကမူလားဆက်ရပါဆရာဒီလိုတော့ပါဇာတိဒုက္ခဒီကမရဏဒုက္ခပြီးဇာတိဒုက္ခဇာတိဒုက္ခပြီးမရဏဒုက္ခမရဏဒုက္ခပြီးဇာတိဒုက္ခဒီလိုတော့ဘယ်တော့မှယနိုင်ဝင်ရှိဒီပိဿကအထာရတရရှိတဲ့ဘဝကြီးကြတော့လဲသရာဒုက္ခဇာတိဒုက္ခထဲ့တန်းနေနော်မှန်ပါရဲ့ဆရာဒါကြောင့်ဟိုးတန္တရာအစရဲ့နိဗ္ဗာန်မရောက်တဲ့ကာလပတ်လုံးဒုက္ခလုံးကြီးဖြစ်နေတာလို့ဒုက္ခကြီးဆိုတော့မှတော်ဒီဒုက္ခတွေဘယ်တော့ဤကဒီဒုက္ခတွေဘယ်တော့ပြတ်ပါဒီဒုက္ခတွေဘယ်တော့ရပ်ပါပညာပူဇာနိဗ္ဗာန်ချမ်းသာမရောက်သေးမရောက်ဘဲနဲ့ဘယ်တော့မပြတ်ပါဘူးဒါကပညာပူဇာအမြဲအကျိုးစားကြပညာပူဇာရမှာနိဗ္ဗာန်မျက်မှောက်ပြုနိုင်မယ်နိဗ္ဗာန်ရောက်မယ်နိဗ္ဗာန်ရောက်မှာဒုက္ခကတိတွေကျင်းကျင်းပဲဆိုတဲ့သဘောလေးမှတ်နိဗ္ဗာန်ရမှာတကယ်ချမ်းသာအစင်းနဲ့ပြေကြတုံကြဒါနိဗ္ဗာန်ချမ်းကြတယ်လေပြေပြီးကြရတဲ့အလုံးစုံနားလျောက်သူပြပြတော်လားခင်ဗျာကျေနိဗ္ဗာန်တည်းကြီးကူရယ်ကူလူခြင်းလားရဲ့ဆိုတဲ့စိတ်ဓာတ်ပြုတ်ထွက်လာအောင်ပြပြပါမယ်ဒီတော့မိမိတို့ရှေ့ရကြားဥတဲ့နိဗ္ဗာန်မျိုးလားလို့ဒါလေးတဲ့ပန်းချာကြီးမှတ်တာဒီလိုသောရှိရမှတ်တာထားတဲ့အများအပြားလာဤထားတဲ့နိဗ္ဗာန်ကမှတ်တာထားတဲ့နိဗ္ဗာန်ရှေ့လန့်ထားတဲ့နိဗ္ဗာန်ကတော့လူကြီးကတစ်ချက်မရှိနော်မှန်ပါရဲ့ဆရာဒီလိုဆရာလည်းတစ်ချက်မှမရှိဘုရားကြီးအလည်းမရှိနိဒ္ဒစီအလည်းမရှိဒါမှအနိဒ္ဒရာကျန်တဲ့နိဗ္ဗာန်မျိုးဒါတော့အခုကြားတာဒါကြောင့်နိဗ္ဗာန်ကစားထွက်လို့ပြောရတယ်လူချင်းတူကဆိုင်ရှားရှားဘာကြီးလို့နိဗ္ဗာန်ကအတိတ်ကရတာပြတာတာကသူတိကကြီးများတော့ဆိုပြကြတာကအစီမီးဖို့တဘောတရားရောက်နော်မှန်ပါရဲ့ဆရာအဲသုတ်္ဆတဘာဝကိုသုတ်္ဆဆိုတာအစီမီးတဲ့အကျိုးလည်းမဟုတ်အပြစ်လည်းမဟုတ်ဘာမှစမ်းနိုင်ရှာဖို့လို့မရတဲ့သဘာဝသုတ်္ဆတဘာဝတရားမျိုးခေါ်အဲဒါကြီးကြားတဲ့နိဗ္ဗာန်လူချင်းတဲ့ဆန္ဒတက်ကအာဟုဘူးနိဗ္ဗာန်တကယ်မလူချင်းတစ်ခုမလူချင်းတဲ့ပြရောက်မှတော့ကြောက်သူတို့ကနော်မှန်ပါရဲ့ဆရာဒီလိုနိဗ္ဗာန်ကိုဟောပါဦးဘုရားဆရာကြီးရဲ့အရိယာတော်ကြီးတော်မူလည်းပဲသူနိဗ္ဗာန်ရဲ့ဂုဏ်တည်းကိုပြာကကြတဲ့နိဗ္ဗာန်လူကျင်တော့နိဗ္ဗာန်ရဖို့ရောက်ဖို့ဆိုတဲ့အနေအားဖြင့်ကြိုးစားလာဖို့လည်းပြပါဦးဒီလိုကတိစ္ဆာတဘာဝအနေအားဖြင့်ဘာမှမရှိတဲ့အရှင်သောတရားဆိုလို့ရှိရင်သဘောဖျားဆိုင်တော့အရိယာပေါင်းပြုတော်ကောင်းလို့လားထိုနိဗ္ဗာန်ရဖို့အတွက်ကိုအသက်မငယ်ကြခဲနဲ့အဘယ်ဘအနှောင်းနဲ့ဆံကြိုးစားမှမဟုတ်ပါဘူးလို့အလောင်းတော်မြတ်တရားပေးချစေချာကြီးလုပ်ပါတာကြီးလုပ်ကျင်တော့ကိုရှိ20တိကျိုးရစားကြနော်မှန်ပါရဲ့ဆရာကိုရှိ20တိဖြစ်ကျင်လို့ဖြစ်လာတာသူတို့ကြံတန်းကျစီမံကျလုံဝင်ကျကဲဝင်ကျဆိုတဲ့ပါရမီကြီး
ပါဝင်ဆရာအပြတ်တွေဖြစ်ဖြစ်ဒီလိုအထူးအထောက်အဲ့ဒါကနိဗ္ဗာန်ကရမယ်ဆိုလို့ရှိရင်ဉာဏ်လုံးလုံးချင်းဉာဏ်လုံးနဲ့ထုတ်လဲလိုက်အောက်ကောင်းတို့လက်ရုံတို့အသေးဉာဏ်လုံးလုံးချင်းထုတ်လဲလိုက်အသက်မရောက်ဘူးနော်မှန်ပါရဲ့ဆရာတော့တော့ရဲ့ဆက်ဆက်နိဗ္ဗာန်မဲ့မောပါဝင်နိဗ္ဗာန်မဲ့မောနိဗ္ဗာန်ရဲ့အရာဒနိဗ္ဗာန်ရဲ့ဂုဏ်ကြီးကြီးအထူးသိကြလို့အထူးသဖြင့်မဲ့မောရဲ့အထူးသဖြင့်လိုချင်တယ်အဲ့ရက်ဆက်ပုံတွေတိကျကြီးနိဗ္ဗာန်လာရမယ်ဆိုဂူလာအသက်နဲ့လဲမလားလဲလိုက်ဒီဘလုံးနဲ့လဲမလားလဲလိုက်ရေလုံးနဲ့လဲမလားလဲလိုက်လုံးနဲ့လဲမလားလဲလိုက်ဥကောင်းနဲ့လဲမလားလဲလိုက်ဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါကြီးကြီးရတယ်ဒီဖြစ်အောင်ဒီချင်းတို့နဲ့အလုံးအကျုံကျေးဇူးဆိုရဲ့နိဗ္ဗာန်ကြီးသာမန်တရားပုံကတို့နားတယ်ဘယ်လိုမဟုတ်ဘူးတကယ်အနှစ်သာရနဲ့ကုန်ကြည့်စုကအထူးချီးကျူးလို့မကုန်နဲ့ကုန်တော်အနန္တနဲ့ပြည့်စုံတဲ့နိဗ္ဗာန်ဖြစ်ရမှာပဲစိတ်ထဲပြေးတာအဲဒီမှနိဗ္ဗာန်လို့ကျနိဗ္ဗာန်အကြောင်းသိတာမှနိဗ္ဗာန်လို့ကျနော်မှန်ပါရဲ့ဆရာအေးတရားအတ္တဇာတရားနဲ့နိဗ္ဗာန်လည်းပြတဲ့ပြရတဲ့နည်းဒီနည်းရောဝိရတရားတွေစပြီးတော့နန်းကလေးရှင်းရှင်းပြရနိဗ္ဗာန်နဲ့တကြီးပြတဲ့အတ္တနဲ့လက်ခံနိုင်ကြပါကြီးဆိုတဲ့စေတနာအားဒါကြောင့်ဒီအလေးစားဒုက္ခအနာတ္တအာတိဝါဆိုတဲ့တဘာဝလေးတွေရှားပြတယ်ဆက်ပြကုရမြကဆန့်မြဲပြတာရှိခန္ဓာငါးပါးဆိုတဲ့တရားကြီးတွေမိစ္ဆာဒါရမရှိလို့အလေးစားဒါကမိစ္ဆာဒါရတရားတို့နိဗ္ဗာန်ပေါ့ဒါမဟုတ်လားမှန်ပါရဲ့ဆရာဒါနိဗ္ဗာန်ကမိစ္ဆာနဲ့ဟောသွားခန္ဓာငါးပါးဒီဝတရားကြီးဒီဒုက္ခဒါရမရှိလို့ဒုက္ခဒါကဒုက္ခဒါရဘယ်လိုနိဗ္ဗာန်ပေါ့ဒါမဟုတ်လားမှန်ပါရဲ့ဆရာခန္ဓာငါးပါးဆိုတဲ့တရားကြီးဒီအတ္တဓာရလုံးဝမရှိဘူးအနတ္တ။ဒါလေအတ္တဓာရဘယ်လိုနိဗ္ဗာန်ပေါ့ဘယ်လိုမလား။မှန်ပါရဲ့ဆရာ။ခန္ဓာငါးပါးကြီးဒီသုဒ္ဓဓာရမရှိလို့အာတိပါ။သုဒ္ဓဓာရကဘယ်လိုနိဗ္ဗာန်ပေါ့ဘယ်လိုမလား။မှန်ပါရဲ့ဆရာ။အဲ့ဒါလေးသာတေကူတေသာသဘောတူပဲထွက်လာ။ဒါတော့ပဋိပက္ခဒါဆိုတာကုလောကနဲ့နဲ့လဲထင်ရှားရှိတဲ့ဒီတိုင်းွားတာပဲ။သာသနာ့နိဗ္ဗာန်ဆိုတာပရိပက္ခတ္တ။သင်္ဍတဲ့အာဂိတ္တတ္တဆိုတာပရိပက္ခတ္တ။ဝိဇ္ဇနာဝိဇ္ဇဆိုတာပရိပက္ခတ္တ။အမှားလို့ရတဲ့သုံးတာအပူနဲ့အေးစမ်းကြတဲ့ပရိပက္ခတ္တ။ရေဟုတ်လား။မှန်ပါလားဆရာ။အမှောင်နဲ့အလေးကပရိပက္ခတ္တမဟုတ်လား။ပရိပက္ခပါဆရာ။အတူနဲ့အစီရော။ပရိပက္ခပါဆရာ။အစီနဲ့အမော။ပရိပက္ခပါဆရာ။ဒီတိုင်းကြွားတာကုန်နော်။မှန်ပါလားဆရာ။ဒါတက်ဆိုရှိရမယ်လို့မရှိရောမသိဘူး။ဒါကဒီနဲ့သင်္ဍတ္တနဲ့အာဂိတ္တတ္တစမ်းကြတဲ့ဒေနတကသိစေတေယုတ်အခုပြရတဲ့ခန္ဓာငါးခုအနေတတကနိဗ္ဗာန်တိုးကြပြီနော်မှန်ပါရဲ့ဆရာဒါကြောင့်ဒီနိဗ္ဗာန်မရောက်ခဲနဲ့တော့ဘယ်တော့မှဒုက္ခကတိကျင်းမှာမဟုတ်ပါဘူးလို့ဒါကြောင့်ခုပွားများတော့တရားလေးဟောမှာအတုပါဆိုတဲ့သဘောအဓိပ္ပာယ်လေးနားလို့အောင်ကောင်းပါပြီအတုပါကတော့ခန္ဓာငါးပါးတေကိုတေသာကောက်တယ်ခန္ဓာငါးပါးဒီအမင်္ဂလာမတည့်မတည့်မဖွယ်မရစိတ်စိတ်ရောရှားကြီးကနှလုံးနာကြကောင်းတော်တရားကြီးအာဓိပတရားမှပြီးပါပြီ။သူ့ဟာဆိုတာဘာတော့သူ့ရဲ့တေကိုသဘောအဓိပ္ပာယ်လေးသူ့ရဲ့သူ့ရဲ့အဓိပ္ပာယ်လေးဒါမနည်းရကြတဲ့တဘာဝသေချာကြကြည်တာသူ့ဓာတ်ကြီးစိတ်တဝိတိတ္တဝါဣဋ္ဌအာရမဏသူ့ကံသူ့ဓာတ်ကြီးသူ့ရဲ့ဟူပြီးသားစိတ်တဆန်းကြံဝိတိတ္တဝါအထူးပြု၍ဧကံနှစ်သက်ဖွယ်သောအာရမဏအာယုန်ဒီသူပါသူပါသည်ဟုတ်လားမှန်ပါရဲ့ဆရာနားရတယ်နားရပါဘူးဒါရတဲ့သူဒီစိတ်ကလေးကိုပြည့်စုံနေတဲ့ဘောပါဟုတ်ရဲ့ဒီကတော့မေငါဆရာတောက်ရှိတဲ့ခင်ဗျာနဲ့ကြားလက်ပေါက်ရှိလားမရှိအောင်လူအောင်ရှိလားမရှိအောင်တင်းနာငါအပြောကဆိုအကြောက်တော့ဝါငါရှင်းတာကြောက်လို့ရဆိုတော့ဒီများရှိသလားမရှိအောင်ပါမှာပြောတော့လိမ့်နဲ့လိမ့်အောင်ဆရာမတော်လည်းမဒီစိတ်လေးကိုအထူးကြည့်လို့မဖောက်ပြောပါဘူး။ကျွန်တော်ဆင်းလာပါဗျာ။ဟော။ဒါသူပန်းဒီစိတ်တံဝိတိတ္တဝအဋ္ဌအာရမဏသူပန်း။သူပန်းဒီသူပါဟူဒီကစိတ်တံဆိုင်ကျေအောင်။ဘယ်လိုစိတ်လေး။ဟုတ်တယ်လေ။မဟုတ်တော့ဒါလေ။ဆိုင်ကျေအောင်ပါ။အေး။ဆိုင်ကျေအောင်နော်။မှန်ပါပါဗျာ။စိတ်တံဆိုင်ကျေအောင်ဝိတိတ္တဝအထူးကြည့်ရဆိုင်ရည်ကြေကြေဖြစ်လာအခုမှမနဲ့မဟုတ်လားမှန်ပါပါဆရာမနေ့ကငါအတိတ်ကြေပြောသွားပြီရခုံမင်းနဲ့ပြုတ်တာပြည်နေတာမဟုတ်လားပြည်နေတာပါဆရာတခါနေနေဆိုတာကိုပြည်နေတာပါဆရာဆိုင်ရောက်လို့တာမဟုတ်လားဆိုင်ရောက်လို့တာဆိုင်ရောက်ထူးလို့တာနော်မှန်ပါပါဆရာဒီလိုမျိုးဆိုတော့
ဆန်းကြောင်လို့တော့ပါလေ။လက်သက်ကြီးလေးဆိုတော့ဆန်းကြောင်လို့တော့ပါလေ။ကောင်းမှကြည့်ချင်မကြည့်ထုံတော့ဆန်းကြောင်လို့ပါဗျာ။ဒါလို့အလှကြီးလေးကိုဝတ်တော့ဆန်းကြောင်လို့ပါဗျာ။ဆန်းကြောင်အထူးလုပ်တာမဟုတ်လား။မှန်ပါရဲ့ဗျာ။ဒါပြုတ်ခင်တာပြုတ်ခင်အောင်သာပြောသွားတာနော်။ဒါလေးလို့တာအပြည့်ယူတယ်လေဒီလိုမဟုတ်ပါဘူး။တကယ်မို့ညမောဝါဒူတဲ့ဝဲစိတ်တာပဲပါပဲညာပဲလုံးမှာတော့ဆန်းကြောင်လို့ပြီတာတဲ့နော်မှန်ပါရဲ့ဗျာ။ငခုနေ့တည်းနေလို့ဖြစ်ခဲ့လားမဖြစ်ပါဘူးဗျာ။အဲ့ဒါကိုလို့တဲ့နေလို့မဖြစ်လို့မုံမှန်ဆယ်လေတာဒါဆက်ကြောက်လို့တော့မဟုတ်လားမှန်ပါရဲ့ဗျာအထူးမုံမှန်နေတာတဲ့အထူးပြုရှင်နေတာတဲ့ဒါစိတ်တန်ဆက်ကြောက်အောင်ဝိတိတ္တဝအထူးပြုပြီးစိတ်တန်နှိမ့်တဲ့ဖွေတော့အထူးပြုလုပ်တဲ့ဆက်ကြောက်အောင်အထူးလုပ်တဲ့တော့နှိမ့်တဲ့ဆရာလည်းဖြစ်မလာဘူးလားဖြစ်လာပါဗျာအိဋ္ဌာယုံကိုနော်မှန်ပါရဲ့ဗျာနှိမ့်တဲ့ဆရာအာယုံဖြစ်ဆရာကောင်းတာလိုက်တာကြီးလို့ကောင်းတာရှိလို့ကောင်းတာဟုတ်လားမှန်ပါရဲ့ဗျာပကြီးစေတတ်ကြီးပကြီးစေတတ်ကြီးလှလာပါပါအစိမ့်အမီအပူအပြအဝါဆိုတဲ့ရောင်ဒုံနဲ့ချဲပြီးတော့ချူပန်းကြည့်တဲ့အရင်မျိုးဒီတော့ဟောင်းနဲ့ချဲလေမမှန်တာလည်းကြီးလို့မကောင်းလားကောင်းပါရဲ့ဗျာအဲ့ဒါဆန်းကျေတဲ့ပကြီးစေအတတ်တဲ့ဒီလိုပဲဆန်းကျေအောင်လုပ်ပေးတဲ့အထူးမမှန်နေတာဒီလိုပဲအခုခန္ဓာငါးပါးဒီတော့အတုပါကောင်းကြီးအတုပါမှမသိအောင်ဆိုပြီးတော့ဆန်းကျေအထူးသဖြင့်မောမှချေလဲနေဆန်းကျေအထူးသဖြင့်မောမှချေလဲပြုလို့တူတော့မလှဘူးလားလှပါလားနှိမ့်တဲ့ဆရာမကောင်းလားကောင်းပါလားအေးအဲ့ဒီနှိမ့်တဲ့ဆရာကောင်းတယ်ဆိုရင်အာယုံကပြုပါပဲပြုပါပဲနော်မှန်ပါတယ်ဆရာဟုတ်ကဲ့မှန်ပါတယ်ဆရာဒါပြုပန်းဒီစိတ်တံဝိတိတ္တဝဣဋ္ဌာအာရမဏပြုပါပြုပန်းဒီပြုပါဟူဒီကစိတ်တံဆန်းကျေဝိတိတ္တဝအထူးပြု၍ဧတံနှစ်သက်ဖွယ်သောအာရမဏအာယုန်ဒီပြုပါပြုပါမိ၏အဲ့ဒီပါဠိကြီးများကိုးထားကြအာဒီပါဆိုတာဘာလဲဟာပြုပါဆိုတာဘာလဲဟာဒီကကြောပစ်တိခွားကပိပိတလည်းပြပြတလည်းတစ်ဖက်သားနာကြရတော့လေဝမ်ပန်တကာရှင်းပါပြီဟဲ့တဝုတော်သောပုဂ္ဂိုလ်ကလည်းတော့အမှတ်မှန်ကန်တိကြရလို့မှတ်တော့ကြီးမြောက်လာလာပါဓမ္မတာဒီလိုမှတက္ကရာဆရာကြီးတွေကပြောပြီးသူလည်းပြီးပါကုန်နော်မှန်ပါရဲ့ဆရာပြီးရောလုံးခဲတယ်ပြီးပါဆိုတာဘာလို့ပြီးပါဆိုတာငါဘာမဟုတ်တာပြီးမှာဒါကြီးဟုတ်လားမှန်ပါရဲ့ဆရာဘယ်ဆိုတော့ပြီးလားပြီးပါဆိုတာဘာလဲဆိုပြီးပြီးပါဦးဆရာအေးပြီးပြီးပြီးခဲနော်မှန်ပါရဲ့ဆရာအမှန်ကတော့ဆားကြအောင်အထူးပြုရင်မွန်မှန်ထားတဲ့အာယုပါပဲတဲ့ငကူနေမဟုတ်ပါဘူးတဲ့ဒါလေနားလည်ပါဦးအေးဟုတ်တော်ဆက်ကြအောင်အထူးလုပ်ထားတဲ့အာယုံပါပဲတဲ့ပြည့်တည့်စရာကောင်းတဲ့အာယုံပါပဲတဲ့ပြည့်လို့ကောင်းတယ်ဟဲ့ကြားလို့ကောင်းတယ်ဟဲ့နားလို့ကောင်းတယ်ဟဲ့ကြားလို့ကောင်းတယ်ဟဲ့ထီလို့ကောင်းတယ်ဟဲ့ဒါကြအောင်ကံကုန်ပြီးအမျိုးကျွားပြည့်ဆယ်လေမွန်မှာပြုပြင်ပြတာထားတဲ့သဘာဝကြီးနော်မှန်ပါတယ်ဆရာအဲဒါမှပြုပြင်မှုသဘောနားမလဲရဲ့မပွဲကြည့်တဲ့အခါကျတော့ဇာတိထွက်လာတဲ့မင်းသမီးတို့မင်းသားတို့ပြေးချာကြည့်ဆရာကြီးလားလာပါဗျာသိကြတယ်မို့လားသိလားမင်းကြီးရဲ့သိကြတယ်မို့လားလာပါဗျာမင်းကြီးကတော့ခင်လိုက်မတော့ဇာတ်ငါးတခါမျိုးလူမကနတ်မပြဟဲ့လာလိုက်အောင်မို့တော့ပြန်အေးရတာသွားကြည့်ရဒီလိုဟုတ်လားလို့ဟုတ်တယ်မဟုတ်လားမဟုတ်နိုင်ပါဘူးဟုတ်တယ်ပြင်ကိုယ်တော်တော့ကြတော့ဒီလိုမလှပြန်ဘူးရဲ့ဒါရဲ့မင်းညာကြီးတော့လှနာပါတော့ဆန့်ကျင်အောင်အထူးပြုကျင်ထားတာမွမ်းမံထားနော်မှန်ပါတယ်ဆရာဒါပြုပါလေဟုတ်ကဲ့လားမမရစားအဲ့ဒါပြုရတယ်လေပတ်ဒါကြောင့်သူမိဂနာတက်ကြည့်ကြတော့အဲ့လိုအများကြီးပြုကျင်ပေးမှလှတယ်ဆိုတော့တဘောဟုတ်ပြီလားမဟုတ်တော့ပါဘူးပြုရပြင်ကြောင်လူသေးကြလားမပါပါဘူးပါဘူးတကယ်ဖြစ်ပြီးနောက်ဘရောပြုတ်ပြီနော်မမရစားသာရရှိတယ်တဲ့ဟိုကလူကရတက်ကြည့်ကြတော့သာရရှိတယ်အဲ့ဒီနေရာလေသာရနဲ့ပြီးတော့တဘာဝကြီးလိစ္ဆာသာရရှိတယ်ဒုက္ခသာရရှိတယ်အတ္တသာရရှိတယ်ဒုက္ခသာရရှိတယ်ဘယ်တော့မှမဆိုးမပြည့်ပြည့်စည်တယ်ဆိုတော့ဘယ်ဆုံးဘယ်ကနဘယ်တော့မှရှာမရောနိဗ္ဗာန်ဒါနိဗ္ဗာန်အနန္တံလို့ဖွင့်ထားတာနာအန္တအနန္တအန္တဆုံးသောသဘောဒီနာဟုအနန္တအဆုံးမရှိအနန္တံဒီအန္တဝိရိတ္တအနန္တံအနန္တံဒီအနန္တဟူဒီကဝါနိဗ္ဗာန်ဟူဒီကအန္တဝိရိတ္တအဆုံးသောဘောမှကိုယ်စိတ်ဒီအဖြစ်ကြောင့်အနန္တံအနန္တဒီဤအဆုံးစီတဲ့သဘောလုံးလုံးကျင်းတယ်နိဗ္ဗာန်တတ်ကြနော်မှန်ပါတယ်ဆရာဘယ်ရှင်ကစားကြည့်ဘယ်ကြတော့ဆုံးနေတယ်ဘယ်ရှင်ကစားကြည့်ဘယ်ကြတော့ပြည့်နေတယ်ဘယ်တော့ရှိရှိရမရှိပါဘူးဆရာ
တော့နေပါနဲ့တက်ကြတော့နေစပ်တရားနဲ့ဟောသွားနေစာလို့နေစာတရားဒီဝတရားသတ္တရတရားတကယ်မျိုးရဲ့တရားအဲဒီကြမှာပြောရကောင်းနော်မှန်ပါရဲ့ဆရာဒီကြမှာတကယ်စံတာမှုတွေနဲ့ပြေးကြမယ်တောင်ဒီအတုပတိပဆိုတဲ့တဘာဝလေးခွဲစိတ်ဒီစာလည်းမှတ်သားတာအဲပါဠိလေးလည်းဉာဏ်ရှိတဲ့လူများယူထားပေါ့ဩတုပဆိုတာဒါဆိုကူဒါကြောင့်လည်းတို့ခန္ဓာငါးပါးကြည့်တော့အတုပကောင်းကြီးသူ့ပါလို့ထင်းထင်းနေတာဒီဣဋ္ဌာရမဏဆိုတဲ့ဣဋ္ဌာယုံလေးဖြစ်လာအောင်အထူးပြုပြီးတော့မောမှန်ဆယ်လေပြေးနေတာကိုပြုပြင်ပေးနော်မှန်ပါရဲ့ဆရာဒါကြောင့်ခန္ဓာငါးပါးကောင်းကြီးဒီအတုပကောင်းကြီးမှမပြီးအခုပြုစုမှုတွေဖယ်လိုက်ရှာမှာပရိဘောဓဖယ်လိုက်ရှာမှာဆိုတော့အတုပကောင်းကြီးပေါ်လာပေါ့ပေါ်ဘူးလားပေါ်လာအေးပေါ်လာဒါကြောင့်မိမိတကူလုံးကို32ကုဋ္ဌာရနဲ့မခွဲပဲနဲ့အများအပြည့်ဒီတိုင်းနဲ့ကြီးကြီးဒီလိုရောက်ခိုးတဲ့အတိုင်းသာခဏလေးဒီမပြည့်ရယ်လေးပြုလို့ရခွာတော့နော်မှန်ပါရဲ့ဗျာခန္ဓာကောင်းကြီးအရောက်အောင်ပြည့်လာဦးလားပြည့်လာပါရဲ့ဗျာဒီကောင်နဲ့ဒီရဘူးအောင်ကန်ရဘူးအောင်တို့ရဘူးအောင်ပြည့်ရဘူးအောင်ပြည့်ခြင်းဘူးနော်မှန်ပါရဲ့ဗျာတဲ့စိတ်ရင်ရှားပဲကောင်းအပုံတန်လေးတထောင်တော့ဒီရှားကြည့်ရဟူလားဟူလားဒီလိုမှမဟုတ်သေးလို့ရှိရင်ဒါတဲ့စိတ်ကျင်လာတဲ့ဆိုလို့ရှိရင်ဒီသာလက်မှတ်ကတန်တာလို့ဆိုဆိုတဲ့တစ္ဆာမြေကကမ္မထာနဲ့ခွဲဒါတဲ့စိတ်ကျ32ကုတ္တနဲ့ခွဲအမေကောင်ဖြစ်ပြီးတော့အတဲအတဲနဲ့ပုံကလေးအစုစုပုံကလေးတို့ပထူးတဲ့နဲ့ဆက်နဲ့အာဘောဆက်နဲ့ပါပုံအစုပုံလေးတွေပုံပြီးတော့ဒီသာကြည့်သားစိတ်ဆုပ်ဆရာယွန်းဆရာကြအလွန်ကောင်းပုဂ္ဂိုလ်တော်လည်းလောကဆရာမြတ်နော်မှန်ပါရဲ့ဆရာအခုလိုတွေ့ရတဲ့အတိုင်းနဲ့ပုံပါတဲ့အခါကျတော့နှစ်တက်ပေါ်လည်းမရှိစိုက်ဆက်ခင်ရလည်းမရှိ၎င်းအသားတွေစုပေါင်းပြီးတော့ခန္ဓာပိစကဒရဟုသောအနေအချင်းနေခြင်းခါတို့ကတော့လှရဲချိုးရဲအသားကြီးရဲညူရဲရေခုံးမျိုးလုံးကောင်းရဲအရာမောင်းဘယ်လိုလဲသူတို့ပြောနေကြတယ်လို့ကိုတော့အစုလိုက်အစုလိုက်ပုံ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 ပြီးတော့နှွားပြည့်ပြီးဖြစ်ပုံတတဲ့အခါကျတော့ဒီလိုမဟုတ်တော့ပြင်တယ်ဘူးလေပါမရှိအတူပါအစ်စ်တွေပေါ်ထွက်လာနော်မှန်ပါပါဆရာအေးဒါကြောင့်အနေဆုံးအဖြစ်ဒေသလုံးမှာနတ်ကတန်တာလို့ဆိုဆိုတဲ့ဒေသကဆရာတဆတ်ထိနာကြည့်တော့တစ္ဆပိစရာကမ္မထာတိအဲ့ဒီနာကြည့်ွယ်ပွားများလို့ရှိရင်လည်းကမ္မထာနဲလို့ညာအထင်ကြီးမသေးပါနဲ့အာတော်ပြာကုန်ခါလို့ယဟန္တာဒုဒ္ဓကြီးဖြစ်နေတဲ့တရားယူပါနော်မှန်ပါရဲ့ဆရာပြီးတော့ကတို့ခါတိကကနဲ့ပတ်သက်ပြီးတော့ပြလို့ပြတာရှိတဲ့ဘုရားလက်ထက်တော်ကဆရာကြီးဝကရဲ့နမအငယ်ဆုံးတီးမာတို့သုံးဝတ္ထုနော်မှန်ပါရဲ့ဆရာအတ္တဘာအတ္တဘာရှိလို့လူကောင်းစစ်တောင်းကျော်တရားဒီတရားမြတ်ရတော့တယ်ပွေကြီးတော့အဲဒီဝိဓုကြောင့်ဆရာပြီးတော့မှအတ္တဘာပြပြီးတော့မှတခါတူပုထုရှင်များအမှားဆက်နှပါဆိုတော့အမှားတရားတွေတခါစိတ်ကောင်းပြဝိပန္နကတရားဆက်နှပါလို့နော်မှန်ပါရဲ့ဆရာအဲဒီအမှားတရားဆက်နှပါပြပြီးတဲ့အခါမှာတို့ဝိပဿနာဉာဏ်ဆယ်ပါးဒီစကြဟုတ်လားမှန်ပါရဲ့ဆရာဘယ်ကြပြကိုရမတက်တော့ဒီနေ့ရှိတဲ့ကားတော့ကယာဇူပြေမှာဆရာကြီးဝကရဲ့နမအငယ်ဆုံးပြည်မှာအမနာချောဥနာလအချောလာတော့ပြောကြစီလူမကနာမပြနော်မှန်ပါရဲ့ဆရာဘယ်တိုင်းဘယ်ကြီးမှမရှိပြီးလိုက်နန်းကြနိုင်ငံတကာတွေအများကြီးရှိတယ်ဘယ်မှမရှာမရဘူးတဲ့အချိုးဆုံးအလာဆုံးအချိုးဆုံးအလာဆုံးဖြစ်နေတော့ဟိုတိုင်းကြီးကရှင်မင်းကလိုခြင်းဒီတိုင်းကြီးကမင်းသားကလိုခြင်းဟိုတိုင်းကြီးကအမတ်ကလိုခြင်းဒီတိုင်းကြီးကမျိုးဝမျိုးသားကလိုခြင်းဟိုတိုင်းကြီးဟိုတိုင်းကြီးကတစ်သေးသေးကလိုခြင်းလိုခြင်းကြတာလို့နော်မှန်ပါတော့ဆရာအမျိုးအပြည့်ကြောင်းလာပြီးတော့တောင်းရတယ်ဘိက္ခာရမင်းကြီးကစဉ်းစားတယ်ဘယ်တော့လာတဲ့မိန်းကလေးကလည်းမရှိဘူးတဲ့ကြီးတဲ့နိုင်ငံနိုင်ငံတကာဆရာကြီးဘယ်မှမရှိဘူးတဲ့ဒါကြောင့်ကြီးတဲ့နိုင်ငံတကာကမေဆိတ်ရာဇာနဲ့တကွာတတိတိပြေကုန်တယ်မှမလတ်အထက်ထဆိုလိုပဲကြောင်းလာပြီးတော့တောင်းလာစကားလည်းပြောဆိုကြဒါရီခွင့်ပေးလို့လည်းအေးဘူးကအကြောင်းမြင်ဘူးဒီတော့ဘယ်နဲ့လုပ်မလဲလို့စိတ်ကူးပေါ်လာတို့ဒီတို့တိုင်ကြီးရဲ့ကျက်ပြီ။ယာကြီးကြီးရဲ့ကျက်ပြီ။ကျက်ပြီဆောင်ပေါ့ကွာအလှကျက်ပြီပေါ့နော်။မှန်ပါရဲ့ဆရာ။အဲ့ဒါတဘာဝဟုတ်လာတော့
နိုင်ငံတကာသမုတ်လာတာပေါ့ကွာနော်မှန်ပါတယ်ဆရာခုခေတ်ကမရေလို့ရသေးလားလို့ရပါဘူးလို့ရပါဘူးအလိုလိုကြိုကြလားနော်မှန်ပါတယ်ဆရာတကယ်လဲလားတကယ်လားတကယ်ကြိုကြလားဒီကပင်သာရမင်းကြီးရဲ့စဉ်းစားတဲ့ဒေဝုမငါ၎င်းကြီးရဲ့အလိုဆန္ဒပြုအောင်ပြုလို့ကမ်းလို့တော်မှာမဟုတ်ဘူးသားတို့ရာဇကြီးကြီးမှာပြည်ကြီးရဲ့ကျက်တွေဆောင်အနေအချင်းထားလိုက်ပါလေ။ကြီးကအလားလဲတမျိုးပဲ။ဒါပြည်ကြီးရဲ့ကျက်တွေဆောင်ဆိုပြီးတော့ထားတော့ပြည်ကြီးရဲ့တန်စားအမရလားနော်။မှန်ပါတော့ဆရာ။ပြည်ကြီးရဲ့တိုက်ကြီးကျက်တွေကိုကြီးဒီမာတီမာတီမာတဲ့အတန်းနဲ့ပြည်ကြီးကလာကြ။အဲဒီတော့သူ့မှာအဖိုးစားနဲ့ထားတယ်ပြည်တန်းတက်လို့ဖြစ်ဘူး။အဖိုးစားနဲ့လည်းထားတာကတရတာအလိုရှိလို့လောကပိဋိမာလိုပါတယ်ဆိုလို့ရှိရင်တထအတရားကောင်တွေကနော်မှန်ပါလားဆရာအကားတဲ့လူထပါဘူးကဒီလိုမထားလဲလူတွေလည်းကြွချေကမအောင်နော်မှန်ပါလားဆရာခေါင်းလုံးနဲ့ကံတော်တော်တန်းနေနေလူလာဘောမတတ်တဲ့လူနေတော့အဲ့တော့ပိဋိမာအလိုရှိရရင်တရဆိုလို့ကတထသိရှင်တထဒီလိုကံတတိထားဒါကြီးကိုကြားလုံးလုံးနော်တဲ့အတန်းနဲ့ပြည်ကြီးကတောင်းကြရမ်းကြလုံးလုံးဒီလိုထားလို့ပြည်ကူးဆိုပြီးတော့ရာဇူပြည်ကြီးတန်းကြီးရဲ့ကျက်တွေမင်္ဂလာဆောင်တဲ့အနေအားဖြင့်ကျက်တွေဆောင်ဖြစ်ဒါပြည်တန်းစာတပွဲဒါပြည်ပြည်တန်းစာပြည်ဤတန်းစာပြည်တန်းစာကနေနောက်ကာလရည်လျားတော့ပြည်တန်းစာပြည်တန်းစာနဲ့ကိုတော့ပြည်စာဖြစ်လာအပြည့်ပြည့်ရည်လျားတယ်နော်မှန်ပါလားဗျာပြည်စာဆိုတဲ့ခွင့်နဲ့လဲလိုက်ပါပြည့်ထားတာဒီတိုင်းဟုတ်လားမှန်ပါလားဗျာကျေရတာရေပါ့ဂုံမသေးပါဘူးဂုံမငယ်ပါဘူးရှင်ကကိုယ်တိုင်အပြောက်ကြတာဒိုင်းကြီးတော့အပြောက်ကြတာတိုက်ကြီးရဲ့တန်စားတပွဲဆိုပြီးတော့ဤတန်စားဘယ်လိုခေါ်တာကိုနန္ဒကထာကြရဲ့ပုံနာဝရဏဂရုသားတို့ဗာရိတာတို့လေရွန်လင်းရမှတ်မိသေးလားမှတ်မိရဲ့ကွာဟဲ့ရကြတာဒါလူဘာဖြစ်သွားလဲကိုယ်တဘိုးပြလာပါဗျာ။ဟော။ဘောရပါရရဲ့ဘိုးကြီးတုံး။လဲရကြ။လဲရ။မှားပါဗျာ။လည်းမြင်လို့နေလား။ဘာရီရ။ကိုရရကြ။အော်ရှင်ရလား။မှားပါတော့ဗျာ။လက်သေးမှတက်ကခွန်ကြည့်စားကြရတယ်လေရှင်ရဖြစ်ပါတယ်ဟုတ်လား။မှားပါတော့ဗျာ။ဘာကြည့်လို့ပါလဲ။ကိုနာကောင်းတော့ပါဗျာ။ဘလို့ခဲ့လို့လို့။ဘလို့ခဲ့လို့တော့။ဘာကြည့်လို့လို့အမြတ်ဆုံးကုရပါကြ။အမအဲ့ဒါကြီးရစတာ။အဲ့ဒါကြီးရကြီးရ။ဘာအမြတ်ဆုံးကုတို့။ဒီနေ့ကဘလို့ဘာကြည့်လို့ရော။ဒီကမှတ်တာဟေးဟောရင်ကောင်းကြတော့။အဲ့ဒါမင်းကသူ့ကြညာနဲ့ပေးချာပြရ။အဲမတတ်ကိုမှတ်လိုက်ပါလိုက်တော့ဘုဟုထုတက်ပြီးတာရကတွေမင်းအဲ့ဒါဖြောက်ပြတယ်။ဟမ်သာရိတတဲ့ဘောပုံနာသင်္သာရိပုတ္တရာကိုရောင်းတဲ့ဒီလိုတော့ကမ္မဘာထားလာလို့မနဲ့စိုးတော့ယန္တတူရီတပူရောဝိညာဏအလူခါနဲ့မှတ်မိသေးလားမှတ်မိရမှတ်ရပါဗျာအမမှတ်မိတော့မှတ်ပါပဲမေ့ပြီလို့ပေါ့လေပြောတာဟုတ်ပါဟောဟောပြီးတော့သာရိတမိန်းမကလည်းအင်းအပြလာလို့ဓမင်းကိုလေယောက်ျားကိုဓမင်းပို့အောင်လာတဲ့အခါအိမ်ကလာတဲ့အခါရှင်သာရိပုတ္တရာပြည့်တဲ့အခါကျတော့နှစ်ခါစားတော့ဆွန့်တီတခါတည်းလောင်းနေဟူလားမှန်ပါရဲ့ဆရာအဲ့ဒီကုသိုလ်တွေကနေဒိဋ္ဌဓမ္မဝိရိယကျိုးပေးကြတာမဟုတ်လားမှန်ပါရဲ့ဆရာအမလေးရဲ့ဒီဝိတုတုခုလုံးတော့ဖြောက်ပြီးတော့ကွာနော်ဒီမှာတော့ဘူးဇာမတ်ကဆိုတဲ့ဥစ္စာလူတွေရှိအောင်ဒီပါဦးကဘယ်မိုက်တယ်ကောင်ဖြောက်အောင်ပြရဘူးကနော်မှန်ပါရဲ့ဆရာမှတ်ထားတယ်မှတ်ထားတယ်အေးအဲ့ဒီလေထွန်စားတဲ့လေရုံသားလေပရားယေကြီးရစီပြီးတယ်ဆိုတော့မောင်ပုံနာတို့ဂါရိတာတို့သမီးလေးတယောက်ရှိသမီးလေးကဥဒရာအမနာလှသူတို့တတိပြစ်သွားတဲ့အချိန်မှာပဲသမီးလေးရတဲ့အချိန်သာအရွယ်ရောက်အပြူရောက်လေးဖြစ်လို့နော်မှန်ပါရဲ့ဆရာသူတို့လည်းတတိယာရီရလို့ရှင်မင်းကတတိယာရီပြီးတော့တတိအဆောင်ရောက်တဲ့တတိအခါနာနဲ့တထေအချမ်းရမ်းတဲ့သူတို့ရဲ့နေရာတိုင်းနဲ့ကြာကြာနာနာပြေးတော့မှဒီနေရာမှာအာရပါတို့တသက်လုံးကသူမနာတထေတံစေငါဘုရားနဲ့လာခဲ့ကြတာအခုတော့အထုတ်တူတထေဘုရားတထေရှိရကြမိတယ်လို့ပြေးဘူးရဲ့
အထူးဖြစ်လာတာလည်းပဲသူကုရမကြီးစင်နာရီဘုရားကုရမကြီးရှင်းလို့ရှင်းလို့တထူးကွာရောက်လာတာကရဏသုမဂုံကြီးကြီးမမိကောင်းွက်ဖရာတရားတန်ကသူလည်းထိုးထီရောက်ပြီးနေရာထိုင်ခြင်းလည်းပြေလို့ရှင်လို့ပြီးကြပြီးဒီတော့သိမကြတို့အမုံများဆုံးစုတဲ့ကုသူလောက်ကြစုဖရာကုရမအမှုကြီးတဲ့သင်္ခါရ900ဖက်ခွန်တဲ့ပတ်လုံးဒီမှာမုံရတော့ခဲဘောကြီးသူစင်ရတာအပြားပြားဒီရုပ်ထုအစီအစီတွေနဲ့အားရပါရပေါ့ကွာနော်မှန်ပါပါဆရာဒီလိုမကန်စီလို့မကုန်သူရဲ့ဘဝမျိုးရောက်ပြီတော့သူတို့လည်းအားရပါစီလက်တန်းလိုက်ကြတယ်အဲဒီခုနှစ်ပါလို့ညက်ဆက်ပြကိုရမြတ်နဲ့တကွာနောက်ပါပင်က900ဒီမှာလာပြီးတော့ခွန်ဖုန်ကိုအနုမောဒနာတရားကိုနှိမ့်ကျော်ပြခေါ်ပါများတော့တာပြီးတော့တော့ဘလောက်များတန်ဖိုးရှိကြတယ်ကိုယ်တစ်ခင်းနဲ့တဲ့မောင်ပုံနာသောတာပတ္တိမညာယတထေရောဘာရိဒသောတာပတ္တိမညာယသမိအပြေတော်ကလေးဥဒ္ဓရာသောတာပတ္တိမညာယသောတာပတ္တိကြီးနော်မှန်ပါရဲ့ဆရာအားကြောင့်မကောင်းပါဘူးမှန်ပါရဲ့ဆရာဒီကွာအဲ့ဒီလိုဟိတခါတဲ့သောတာပတ္တိကသိပြီသွားပြီတကယ်ဖြစ်ဖြစ်သွားပြီဘယ်နဲ့လို့ဖြစ်အောင်လုပ်အောင်ကတိဖြစ်လူတွေတော့တေးကြတယ်ကဲနော်မှန်ပါရဲ့ဆရာဖြစ်ဘူးရတခါတဲ့အဲ့လိုဖြစ်ပြီးသွားကျင်တဲ့တရားနာလိုက်တဲ့သောတာပတ္တိမညာရသောတာပတ္တိအရိယဖြစ်ဖြစ်ဖြစ်ကျင်တဲ့ဖြစ်ဖြစ်ကျင်တဲ့ခရလက်ထက်ကတော့အားကြစရာလေလို့ကိုရောမြတ်ဟောပြတော်မူတဲ့တရားဝယ်ဝယ်ဆိုတရားချလိုက်ဒေသနာဝတ္တနိဘူဇနာသောတာပတ္တိဖလာဒီကြီးပါဘူးနေသူဒေသနာဝတ္တနိတရားတော်ကြီးအဆုံးလိုက်ပါတရားချတော့အခါလိုက်အခါ၌ဘူဇနာညာကြကုန်တော့သူပေါင်းပြီးသောတာပတ္တိဖလာဒီလိသောတာပတ္တိဖို့အစရှိသည့်တို့တို့ပါဘူးနှင်းတို့ရောက်ကြလေကုန်ပြီ။ဒါသောတာပတ္တိရဲ့စရိုက်တဲ့သောတာပန်တဂရကအနာဂယဟန္တာအကြောင်းအများဖြစ်တယ်ကူကအစုလိုက်အပြုံလိုက်ပြီနော်။မှန်ပါရဲ့ဆရာ။ဒါသောတာပြင်းပြီးတယ်အဲ့ဒါဒီတရားတော်ကမှတရားချလိုက်ရင်ဒီမေညာဘူညာအစုလိုက်အပြုံလိုက်ထောင်ပေါင်းများစွာတောင်းပေါင်းများစွာတစ်ချက်တစ်ချက်နဲ့ကျွတ်တောင်းဝင်မတရားဘူတရားတွေရသွားတာအကြောင်းကောင်းလား။မှန်ပါရဲ့ဆရာ။မှန်ပါရဲ့ဆရာ။အဲ့ဒါလွန်ခဲ့တော့အတိတ်ဘဝကဒီလိုပဲသူတော်ကဟောပြောတဲ့တရားတွေမှာတစ်ထောင်မဲ့တစ်ထောင်မဲ့တစ်သိမ့်မဲ့တော့မနာကြဘူးလားနားပါတော့ဗျာနားတော့ဟောတဲ့ပုဂ္ဂိုလ်ဟောလို့တဲ့တရားတန်ကြီးတွေမိမိဉာဏ်ထဲမှာတက်ဝင်တက်ဝင်သွားတော့စဉ်းစားစိတ်တရားတရားလေးတွေပေါ်လာပေါ်လာတော့ဗျာတကယ်တော့ပေါ့ကနော်မှန်ပါတယ်အေးအဲ့လိုတကယ်နဲ့ပေါ်ဘူးတဲ့တန်တူအကျိုးပေးပြီးစုစုပြီးတော့ဒီမှာတရားတစ်ပွဲတော့မှာစွတ်တန့်အတူတူတကယ်နဲ့ဝင်သွားတာဟူကဟုတ်လားမှန်ပါတယ်ဗျာဟုတ်ကဲ့ဟုတ်လားမှန်ပါရဲ့ဗျာဟုတ်တယ်ဟုတ်တယ်အဲ့ဒါကုသိုလ်ကဒီတိုင်းအကုသိုလ်အကုသိုလ်ကဒီလိုရဲ့ဇပွဲကြီးတွေပြနာမည်ကြီးကြီးတွေပေါ့ဒီကတည်းကများဦးလားများပါတော့ဗျာဟာဟိုကမဟုတ်တယ်လေအယုဒ္ဓအနတ္တတွေပြောလိုက်ဝါနဲ့ဒီကဲနဲ့ကြားလိုက်ကြားဦးလားကြားပါဘူးကြားဟိုကစေတနာရဲ့ဒီကဲနဲ့မတော်ဘူးလားဒီကဲကြားပါဘူးအေးဒီတော့ကုသိုလ်ကောင်းမှုစေတနာဒီကဲနဲ့ပွားကြလို့ကံတွေအကျိုးပေးအနေအချင်းတစ်ချက်ပြလိုက်ရဲ့ခန္ဓာနဲ့မဉ္ဇဉ်တပိုင်းနဲ့ရကြတယ်လို့အဆုလိုက်ကြုံလိုက်နော်မှန်ပါရဲ့ဆရာဘုံတော့အကုသိုလ်ဆိုတဲ့အယုဒ္ဓအနတ္တမဟုတ်တဲ့စကားကိုကြားနိုင်အကုသိုလ်ဖြစ်ခြင်းနဲ့ဝါနဲ့ဝါနဲ့စေနာအပြိုင်ကြစေနာဒူလေးတခုတော့ကအကျိုးအတူပေးတော့ဘယ်နဲ့ဖြစ်လဲသီရာမသမဝါမစနစ်နဲ့အဆုလိုက်အပြုံလိုက်နော်မှန်ပါရဲ့ဆရာမြင်ဘူးလားမြင်ဘူးပါပဲဘယ်မြင်ဘူးကာမဝိသရိယဘယ်လဲဟုတ်ရကာမိန်မှုကြီးလာကျောင်းကခမလေးပြောရတော့ကောဟူးကွာဒီပြရလူတွေတုံးတော့မလုပ်ပါနဲ့ဟာကာမိန်မှုကြီးဆိုတာကတယောက်တယောက်သုံးလျောက်ပေါ့ဟာတယောက်ပါနော်အစုလိုက်ပြောလည်းမဟုတ်သေးပါဘူးသမဝါမရှင်နဲ့အစုလိုက်ပြောလည်းကြီးသေးတယ်ဆိုတော့မပြေဘူးပဲဟူးကွာမင်းကတော့ဥစားကြီးလားသားရော်ငါတောင်းစားယူလားသားရော်ကြအေးငါရောက်ပြီစားယူလားသားရော်ခါစားကြရပါတယ်နော်မှန်ပါပါဆိုင်ဒါတော့တချောင်းလုံးကစားယူရဟာအများကြီးကမစားဘူးဒါတော့မြင်ဘူးတယ်လားမြင်ရအောင်အဲ့တချောင်းလေးရှိတဲ့ဥကြီးကြီးသားကွာဒီနေမှာဟုတ်ပါဘူးပြုတ်ရတာကရောက်ရောအေးဒါတော့မှကြီးအာငပြားလေးဖြိတ်လိုက်တယ်ဆိုရင်ပဲဒါတော့မှကြီးတန်းဖလော့ဘူးအခင်းကဥကြီးလည်းပဲသေးပါဟုတ်လားမှန်ပါရဲ့ဆရာကာလူသေးဘူးလားကာလူသေးရဒီကာလူသေးကြီးကြောက်ကြကောင်းလိုက်တာလို့မင်းကလူကြည့်တဲ့ကွာမြင်တာဟုတ်ကွာလူကြည့်တဲ့ဆိုတော့ကိုယ်ဗမာပြည်မှာတော်တော်ရှားတယ်ဟု
ဘကုတ်ငင်းလုံးတော့တခါကြည့်လိုက်ဘူးတဲ့အကြည့်လိုက်ကြုံလိုက်နော်မှန်ပါရဲ့ဆရာဒီမှာတော့တော်တော်ချာဒါရိုက်တော့နိုင်ငံသားသာသနာ့ပြည်မှာဖြစ်နေတဲ့နိုင်ငံတွေကြတော့ရပါလေမင်းတို့ဒါလည်းကြားတော့တစ်ခါတည်းပါတာအကြည့်လိုက်ကြုံလိုက်ညာပေါင်းများစွာထောင်ပေါင်းများစွာတောင်ပေါင်းများစွာပင်လေကြီးတွေလွှမ်းလို့ဘေကနာချင်းဒိုလူဖြစ်ကုန်ပေါ်ဦးမဲ့အိမ်မဲ့ဖြစ်ကုန်ပေါ်ပြေးရရဘယ်နည်းအားနော်မှန်ပါရဲ့ဆရာဒီလိုပြောသွားတာဘယ်လောက်အကြည့်လိုက်ကြုံလိုက်ပြီးလားပြေးရအောင်ဆရာလွန်ခဲ့တဲ့နှစ်နှစ်လောက်ကတည်းကသူအိန္ဒိယရှင်များတောင်ကြရီတွေအာကြီးမိုးတွေအားကောင်းပြေးလိုက်တာလို့ဘယ်လောက်ကြားရလဲဆိုတာပေးချာကြည့်တို့ဗမာပြည်မှာတလောက်တော့တောက်ဆက်လန့်ဆက်ကောင်းတာမတူဘူးဘူးရလဲနေတယ်ကူနော်မှန်ပါရဲ့ဆရာအဲ့ဒါအကုသိုလ်ကံလည်းဒီတိုင်းသွားတာပါပဲကွာသဝါဝါနဲ့စေတနာကြံကြီးတွေစေတနာကြံကြီးတွေဒီဘက်ကဇက်ခုပေါ်ပြစ်လိုက်ဗျာနဲ့တပည့်နဲ့အဲ့ဒါကြတော့စီရကိုက်နေရမို့လက်တူနေရတာပေါ့အတူနော်မှန်ပါရဲ့ဆရာစေတနာဘူးလားဘူးဘူးလားဒီစေတနာဒီဒီနေ့ကတရားဟောတာလည်းပဲဖောင်းပေါင်းကြတော့တောင်းပေါင်းကြတော့ပြူတော်ကောင်းတရားခေါ်ပြောနိုင်ပြီတဲ့အခါမှာမိမိတို့ညာနဲ့အသိညာလေးတစ်ဖြောင်းပြန်တဲ့ပေါ်စေတနာလူလေးတွေမတွေ့ဘူးလားပြူလာရဆရာဒီဒါကြောင့်ဒီလိုကုသိုလ်ကောင်းမှုစေတနာဒူလေးတွေကြတော့တကယ်ပြူတော်ကောင်းအစ်စ်စ်နဲ့ပြည့်တဲ့အခါတပုတ်တကာတာနာအကြဲကနေပြီးတော့ကျောင်းတော်ကြီးသည့်အစိတ်မှာမညာဖုန်ညာလိမ့်ပန်ချမ်းသာကိုတရားရင်နဲ့နော်မှန်ပါလားဆရာညကြကောင်းအောင်ကြကောင်းအစုလိုက်ကြုံလိုက်ခုနအကုသိုလ်ကောင်းတွေနဲ့ကံတူအကျိုးပေးဆိုတာကြတော့တရားရင်နဲ့ပြေးကြရဲလို့မယမတွက်တော့နော်မှန်ပါလားဆရာငါ့ဦးကြီးကြည့်စမ်းပါပြေးကြရသာဒီကြီးကငားမကြီးဒီကောင်ဖားလိုက်လို့မိသွားပြီဆိုမှငားမကြီးလည်းအသက်ကုန်ရောအတင်းကမရေမတွက်နိုင်တဲ့ဦးလေးတွေလည်းအကုန်လုံးခန္ဓာပြေကြရောတရားရောက်ပြီလားတရားရောက်ပါခင်အမှန်တရားကြောက်ကြောင်းဒါကြောင့်နော်မိမိတို့ပြုပြင်ဘာဝမကင်းလှလို့မနေသာလို့မဆောင်သာလို့ပြောပြီးပန်းနေတဲ့ခူပြိုင်လည်းပြောရရှင်ရဲသွားတဲ့ခူပြိုင်လည်းပဲမကြည့်ရဲတဏှာကြည့်ရဲဘာဝနာဆိုတဲ့စိတ်ကြီးတွေထားကြနော်မှန်ပါပါဆရာအဲ့ဒါတွားရအရမှာအကျိုးတော့မရုပ်ပါသေးဘူးလေဒါကြည့်ရဲဘာဝနာဖြစ်နော်မှန်ပါပါဆရာကိုယ်ကျင်းတော်ဝါဒိဗျာပြက်ကိုယ်ပထမဆုံးတော့အမတန်ပြောမှုပြကောင်းတဲ့တပါးတော့အခန့်တွေဆရာတော့ရှင်ရှင်လန်းလန်းနဲ့ချမ်းသာတဲ့အခန့်ကြီးပြရအောင်လားပြရအောင်ဆရာလူလောကလူဘဝသူ့ပုံတွေဆက်ဖို့ပေါ်တင်ပြစီတိုင်းရလူမှုကြီးရာတို့လူထိုင်ရည်တာရည်ရည်ညာကြောင်လေးတွေနဲ့ဥကြရုံနဲ့ဘူးပေါင်းနေဆက်ဆံရည်တို့လူရည်မရည်တာရည်ဒီကဲတော့ပြေကြကောင်းလားကောင်းပါပါဗျာတော့ကြတော့သခန်းလေးချလိုက်ကြရောမိသားတော်မမီရောမြေဆက်လက်ခွေနေဖြစ်လာပေါ့ဒါမဟုတ်လားမှန်ပါပါဗျာအပူတိုက်ဟုတ်လားမှန်ပါပါဗျာသခန်းချလိုက်တဲ့နာအပူတော့ဟုတ်လားပူတိုက်ပါဗျာအဲဒီမှာဒီကဲကတဟားတဲ့ရဲလို့တွန်းလို့ပြီးတဲ့နောက်ပိုင်းမှာအဝိဒုဇောရဲ့အားမရဘူးအဲ့ဒီအပူတိုက်ဆိုတဲ့အပူကတခါလွမ်းကြပြန်ရောနော်မှန်ပါရဲ့ဆရာအဲ့ဒီဇက်ခုံလိုပဲလူဘုံရောက်ရောက်နတ်ဘုံရောက်ရောက်ဓမ္မဘုံရောက်ရောက်အပင်လေးဘုံပဲရောက်ရောက်တတ်တော်မှန်မှန်တယ်လူကြီးဇက်ခုံပေါ်ဇက်ကတူပဲလို့ပထမပိုင်းကတော့ပြောကြရားဒုတိယပိုင်းကြပြီဆိုမှပြောမိုင်းဒီချလို့ငိုကြရဖြစ်လာပေါ့သိဘူးလားပြပါပါဆရာအေးအပူနဲ့တင်းကြနော်မှန်ပါပါဆရာဘယ်ဘုံရောက်ရောက်အပူနဲ့တင်းကြအလုံးအစ်စ်နဲ့တင်းကြဒါကြောင့်နောက်ဆုံးပြောသေးပြီဆိုမှပြောလုံကရောက်ပြီငိုတန်းဤတန်းတစားတာနဲ့ကြားလိလူလောကကြီးနဲ့ဒီလိုပါတော့နောက်တန်းရောက်ပြီဆိုတော့ငိုတန်းကြားမှာဒါရှိဟုတ်လားမှန်ပါပါဆရာအော်သူလူလောကကြီးဖြစ်နေကြဒီလိုပါပဲလားဟဲ့သံဃာကြီးရဲ့စခန်းတော်ကဒီလိုတိုင်းပါပါလားဟဲ့သိကြဆရာကောင်းလိုက်တာလို့ဒုက္ခကပိတဲ့ကင်းကင်းကိုခဲလိုက်၎င်းဒုက္ခကတိတည်းကင်းကျင်းမှုဆိုရကြမယ်မညာဘုရားနိဗ္ဗာန်ချမ်းသာရမှာကင်းကျင်းပါပဲ။ဟောဒီကသာဝိကာလေးနဲ့တင်လိုက်ရအောင်။အမနတံဘိုးကြီးတညာလေးတဟာတဟီးနဲ့ကြည့်လာတဲ့အမှုတွေအကုန်ပါတယ်ကွာနော်။မှန်ပါပါဆရာ။နောက်ဆုံးတနေ့မှာဝိပဿနာဉာဏ်လေးပြင်ပြီးထလာတော်လား။နော်။မှန်ပါပါဆရာ။အဲ့ဒါငါဒီလိုလိုက်ရလောက်တာတဲ့။ဟာပွဲကြည့်ပြီးမရှိပါဘူးကွာ။ကြည့်လာရင်ဘာဝနာရှိတော့တို့တော့ပွဲတော်မှာပွဲရမထွက်ဘဲနဲ့မတူကြပါနဲ့ကွာနော်။เออだからเอริอุตราคือตะมี้เลยอ่ะอยู่รอบเลี้ยงนอกจากสุจะมาสุก็ตรุซี้มะสวะกูเนี่ยอาชีพเนี่ยเลยละตุนากะทีนี้เนี่ยต้าเดียวกว่าชื่อนันดะมองนันดะปะทีตะมองนันดะเนาะมามาครับเดี๋ยวตุนากะทีอ่ะลาจ้องนั้นเลยมาปุญนะโดดาริตะนี่แหละก็เลยตะชาไม่หมดป่าว
ငါကြည့်ရမင်းတို့အများကြီးအလုပ်လုပ်ပြီးနေကြတယ်။ပလာကြီးအရင်ချလို့ဖြစ်နေအခုတော့မင်းတို့တတိယရိယငါနဲ့တကယ်ချင်းဖြစ်ပြန်ပေါ့ကွာ။ငါလည်းတားပြောက်ရှိမင်းတို့ပြီးတဲ့တော့မင်းတို့လည်းတပိတော့ပေါ်ပေါက်လာ။တခြားလည်းမလွယ်ပါရှိတဲ့ပေါ့ကွာ။ရှင်မင်းကြီးကလည်းသဘောထားရှင်ရှင်ချင်းတိုင်ညက်တယ်ဆိုတဲ့ကားလေး။ဘရိတာနဲ့မင်းသမီးနဲ့တောင်းလန်းကြစုတောင်းလန်းကြစုလို့လာပြောတော့ရှိခါတော့တေမြာကြပါရိဒလည်းသောတာပန်ပေါင်းမောင်ပုဏ္ဏလည်းသောတာပန်ဥဒ္ဒရာလေးလည်းသောတာပန်ဆိုတော့အရိယအစ်စ်ဒီဖြစ်နေတော့ပြေချာကြည့်သူတို့ရဲ့ထိတ်ချာအခအရာမှုထားလို့ဖရာနော်မှန်ပါရဲ့ဆရာကျက်တာပဲတဲ့တို့လှုပ်ကိုင်းလာတဲ့ရှားခွေလာတဲ့တို့ကြီးကြီးစောင့်ဆောင်လာတဲ့သခင်ရဲ့ဖြစ်တာပဲဟုတ်ပါရဲ့သူသားလည်းသခင်ကလည်းမှန်ပါရဲ့ဒါကြီးလည်းသူတို့ကတော့တို့ဘုရားတရားတန်ခါရှိတဲ့ရဏညာတို့မှကြီးနေတဲ့အစားတွေကိုသာနာပြင်ပါအင်းကဒိဋ္ဌိကအမျိုးကိုးကွယ်နေတာဒီဘိက္ခာဒိဋ္ဌိအယူဝါဒနဲ့နေတာဒီတို့ကတော့တို့အခဘုရားကရောနဲ့ဩဝါဒအမြဲခံလို့ဒရဏသုံးပါအမြဲကြကိုးကွယ်ရှိကတည်းကြတာလို့ဖြစ်နိုင်ကြအကြောင်းရှိအောင်ညှိချအာစဉ်းစားကြပြေဦးဘုရားကြားသင်ပါဘူးခလေးမမင်းကြပြပြေဦးနဲ့ဒိဋ္ဌိလောက်တာနောက်ရက်ကဝန်ကျေကြတယ်မပုန်းနာလွဲတော့ဘောတထေးဥပုန်းနာလွဲတော့ဘောဒီလိုရောက်ကြလို့ဆိုတော့တကယ်လို့ဒီဤဝါရနေတယ်လို့မဟုတ်ပါဘူးဒီလိုရောသဘောမထားပါနဲ့တော်ကြပြောင်းပြန်ပြောင်းလာတာပါပဲမိဂိတာလူရင်းမှာဒါတော့ဒီလိုသဘောထားပါလေဒီဝါရအယူဝါရအပြည့်နဲ့ပတ်တယ်လို့တော့ဒီလိုမငင်းပါနဲ့ရေငယ်လို့ကကိုအရှင်သခင်နဲ့ဖြစ်ခဲ့ဘူးတော့ကိုတဖြည်းဖြည်းရကြတော့ဒန်းသူတာဟာကအမနာခင်းမင်းနဲ့မိတ်ဆွေနဲ့ဖြစ်ပြန်တယ်ဆိုတော့တဖြည်းဥပုံသားကမငင်းတတ်ပါဘူးလို့မိတ်ဆွေတင်ကခင်မင်းရင်းနှီးသူတွေကဝိုင်းပြီးတော့နားကြတယ်ကိုယ်ဆိုင်ပြေးကြလိုက်တာပေါ့ပြေးကြလိုက်နာနာတထေတာအိမ်အပ်လိုက်ပါတော့နာနာတထေတာဥဒ္ဒရာနဲ့အကြောင်းရှိ15ရက်လောက်ဝယ်ကြတော့ဥဒ္ဒရာကသောတာပတ္တိမဲ့ညာရောက်ပြီးတော့သောတာပန်လေးဆိုတော့ဘုရားတရားတန်ခါယရဏန္တသုံးမှတ်နဲ့ကျင်းပြီးတော့မနေနိုင်ဘူးကွာနော်မှန်ပါရဲ့ဆရာခွင့်တောင်းကြတယ်ကိုနန္ဒရဲ့ကျမတို့အဖဘုရားကိုယ်တော်မြတ်ဘုရားကိုယ်တော်မြတ်ကြီးနဲ့ဖူးမြင်ခြင်းနဲ့တရားတော်မြတ်လည်းနာကျင်နေတဲ့တန်ခါတော်မြတ်လည်းဆုံးလို့ကြည့်ခြင်းနဲ့တဲ့ဒါကြောင့်ကျမခွင့်ပေးပါလို့ခွင့်တောင်းကြနော်မှန်ပါရဲ့ဆရာပြီးတော့ဥပုသ်ရင်နဲ့စောင့်ကြည့်ပါတယ်ကျမဒီရောက်လာတဲ့ဆင်းရဲရှိပါပြီတဲ့ပြီးတော့ကိုနန္ဒကျမတစ်စိတ်ဒါတော့ခွင့်ပေးပါလေနန္ဒနန္ဒလူလိုက်လူလိုက်လေမိုက်တဲ့မိမ့်ပါແມ່ນတစ်ຄືတော့ບໍ່ເລຍຢ່າດີບໍກວ່າເມື່ອຊິນາດີລະມາເມື່ອນີ້ອູດີບໍ່ກໍລະມາອັດຈະຢູ່ແຍຫັນດີດາດີເລີຍຢູ່ມືຢູ່ດາດີຄູຍໍກະດໍດີດາດີປູຊໍຫນີດີດາດີເສັດຢູ່ເລົ່າກະຈີ້ດີລະແມ່ນບາອຍິດລະວ່າລະບາຈີ້ຍາມາລະຫໍເປັນເດກວ່າຕະຄືတော့ຊິຢູ່ຢ່າດີມາຕະຄືເຈຍຍໍດີບໍກວ່າຊ້າແຕ່ກະດີບໍແມ່ນບໍ່ເຮັດດາດີລາຕ້ານດີບາຈີ້ຍາລະກົ່ງນາຊິດາເດກວ່າဘယ်လိုဦးကြီးဟာဒီအလုပ်ကြီးလုပ်ပြီးတော့ဘယ်လောက်မိုက်မိုက်ကြလားမိုက်ရပါလားဆရာဒီလိုပါကွာတို့ပြလူပါဟိုပဲတခြားလူနော်မှန်ပါရဲ့ဆရာဒီတော့ခင်ဗျာကုတ်ကုတ်လေးနေကြကုတ်ကုတ်လေးမနေလို့ကုတ်ကုတ်ကလည်းရံပြန်းထောင်လို့မဖြစ်သေးဘူးကွာနော်မှန်ပါရဲ့ဆရာတကယ်ဒီကအင်္ဂလိပ်သိက္ခာကျွေးအင်္ဂလိပ်မျိုးတွေစောင့်ကြည့်တဲ့အနေအားဖြင့်ငြိမ်ငြိမ်နဲ့နေတယ်ပြန်ပြီးတော့ပုတ်လာမထိုးဘူးသိတဲ့ရေးချာသောတာပန်ဒီဒီမှာဘုရားတရားတန်ခါရတနာတော့ဒီမှာလည်းကျဲခွာနေကောင်းပါဘူးတဲ့ဘယ်လိုဒီတော့နေနိုင်မရှိရင်တည်းရရှိရင်ဘယ်တော့မှနေနိုင်ဘူးဒါတော့စိတ်ထဲပူရိပူဇာရှိလို့ငါတော့ကိုကျိုးနေပေါ့မိဘနှစ်ပါးစကားနာထုံတာငါတော့ကိုကျိုးနေပေါ့ငါအရင်တော့လည်းအချင်းချင်းဖမ်းမငါအဖေမင်းကငါပြောပါတယ်အယူအဆမတူညီတဲ့မိစ္ဆာတိတ်ကြီးလူမျိုးအိမ်တော့မနေကြခြင်းလေဒီယောက်ျားတော့မပေါင်းသိကြခြင်းနဲ့ငါတဏ္ဍတောင်းမှဒါပြီးတဲ့အမြကလည်းဝမ်းပြီးတော့အကျိုးကြောင့်ချောင်းရတဲ့အတွက်ငါမိဘစရာမပေတော့ပါဘူးဆိုတော့ငါလာရဲ့ခုတော့ကိုသူနဲ့ပေါ့တို့တော့အချင်းရုပ်မာတဲ့ယောက်ျားနဲ့ငါမျိုးတော့အကြောင်းပြီးဖြစ်ကြဖြစ်စီတော့ငါမိဘကစာပြန်လိုက်ဆိုသူစာရေးလိုက်တယ်တွင်းစာမိဘနှစ်ပါးရေးသေးသေးကတော့စာအဖြစ်ရေးသားလိုက်ပါပြီအကြောင်းမှာမိဘနှစ်ပါးစကားနားထောင်ပြီးတော့တထေတာကိုနန္ဒနဲ့အကြောင်းဆက်ပြီးတော့ပေါက်ပြီးပြရပါတော့လေလေအခုဘုရားတရားတန်ခါယရဏညသုံးပါးကိုယ်ကိုစိတ်ကပ်ဖို့ခိတ္တခဏလောက်ခွင့်တောင်းရပါအခုလိုပဲရမ်းကြတော့စကားပြောဆိုပြီးတော့ငေါင်းမှပြတ်ပါတယ်ခွင့်မရပါဒီတိုင်းလည်းနေရမယ်ဆိုလို့ရှိရင်လူလောကမှာ
ယေရှုအညာရုပ်ဆိုတဲ့ဘုရားတရားတန်ခါယန္တနာတို့မှာကိုယ်ကိုစီးကောက်ပြန်မရဘုရားမျက်နှာတော်မှာခူးပြန်မရတရားတော်မှာနာကြောက်ပြန်မရသင်္ဃာတော်မှာလက်ကြီးပြန်မရလို့ရှိရင်ဖြင့်လူလောကနေရာချင်းမနှက်ကြောင်းပါဒါကြောင့်၎င်းမောနန္ဒကိုဖြင့်မပေါင်းနိုင်ကြောင်းပါလို့ဇာယီခင်ဗျားတို့ဘေးရစာလေးကြီးမြေကြမလိုက်ကြတော့ငါအစအတဏ္ဍမြေတာပြလိုက်ခြင်းမအင်းလေးဒါတော့ဖြူပြီးကြတော့ဖြူပြီးကြတော့ပြန်ကြရလို့ဖြူပေါ့လေအစတော့ကရှင်လည်းညင်ကျမလည်းညင်ပဲဒါပြီးတဲ့အပြောဇောဆူလို့လေကိုခင်မင်းနဲ့မိတ်ဆွေတင်ကားတွေအတင်းတိုက်တွန်းလို့ဒီဖြစ်နေကြပါတာကိုရှင်ခုမှတော့ပြန်အပြစ်မတင်နဲ့တော့တမျိုးတပြီတာပြုရင်ကြပါစုဒီတော့မှအပုန်နာသတိရတယ်ဟေးရကြပြီနောက်ခုမှကြာရတယ်ကွာငါသမီးဖရာတရားတန်ခါရဟဏနောက်လုံးပါကိုယ်ကိုရှိတော့ခွင့်ရအောင်လက်ကျုပ်ရအောင်ဖရာကုညခွင့်ရအောင်တရားနာခွင့်ရအောင်ဥပုပ်တင်ဆောက်ကြည့်ခွင့်ရအောင်ကွာတို့ဟိုဒီကြီးတန်ကြာဆိုပြီးတော့အလှပါလုံးထားတယ်ပြည်ဒီမှာရှိတယ်မော်ရှိတယ်အဲ့ဒီပြည်ဒီမှာကားမယ်ကွာသူကပတ်စံထုတ်ပြီးဘာလို့ပြောတော့ကားတော့ပြီးမကွာတလာခွေးတော့နေရမှာတနေ့တစ်ထောင်ဒီကောင်ကိုဒီမင်းမှနဲ့ထားပြီးတော့ငါတိခွင့်ရရောရမှာပဲအန်တရားကြဝေတော့ငါတော့ပြီးတော့စာကြံရေးလိုက်တယ်တမီးအလိုရှိတယ်လဲဥပုပ်ပြင်းလဲဆောက်ကြည့်ရအောင်ဖယောက်ကတော့လည်းဖူးမြော်အောင်တရားလည်းနားအောင်သင်္ကန်းလည်းလုပ်ကြည့်ရအောင်မခဲမနေရင်ပါဘူးအဖရည်ကြီးတဲ့စာရောအတရားဖြစ်အစီအစဉ်ပြုပါလေတူဒီမှာတနေ့တစ်ထောင်နဲ့စားပြီးတော့မေရကျနန္ဒထံလွှဲခဲ့မေကူစားသွင်းခဲ့မေဒီတော့မှဥပုသ်ဆောင်ထွက်ပြီးတော့မေကြိုက်တို့တရားပိစာနာဘုရားကိုရဖူးသင်္ခါရလူကြီးတွေတော့လို့ဝေတောင်းငါရမယ်လို့စားရေးပြီးတော့ဥဒ္ဒရာလေးရဲ့စာကြည့်အေးဒီလိုတော့လေဖြစ်တာကလေးဒါလည်းကစီကူရဲမလို့ရှင်ပါဘူးခွဲလိုက်ခွာလိုက်လည်းမလို့ရှင်ပါဘူးစူရီးလည်းမချောက်စီနဲ့ချောက်ပြီးလည်းမစူစီနဲ့ဆိုတော့စကားလိုက်ရှိအဆင်ပြေတဲ့လူရလို့ရှင်အဆင်ပြေတော့ငါလုပ်ပါတော့လဲဆိုပြီးတော့အဲ့ဒီငွေတောင်းငါတော့ယူပြီးတော့ပြည်ဒီမှာသွားကားတကယ်ကြီးရဲ့ငါတို့ရိုးအကြောင်းဖြစ်နေလို့အဲ့ဒါတစိတ်ကူးကြီးတဲ့သဘောနဲ့ငါဆောက်ဆောက်ပြီးပါကူးကြီးပြီးပါဖြည့်ဖြည့်ပြီးပါငါတော့ဖရရလည်းပူကျင်တယ်ဖရတရားတော်လည်းနာကျင်တယ်ဖရလည်းလက်ကျုပ်ကျင်တယ်သင်္ဃာလည်းလက်ကျုပ်ကျင်တယ်ဥပုဒ္ဒရနဲ့ဆောက်ကြည့်ကျင်တယ်လက်ဝဲလို့သင်္ဃာရဲ့လို့တစိတ်ကြီးခံပြီးတော့ငါနေရငါကိုစားဝင်ပြီးတော့နာနာတစ်ထည့်ရမရဖြစ်တစိတ်လို့ကြီးခံပြီးတော့နေစားပါ යි တနေ့တောင်ပြီးပါဟိုလည်းဒီလိုနဲ့နေတဲ့မိပါဘူးပြီးပါလေအိန္ဒိယကြောက်ပြီးကောက်ပြီးတောင်းတာသင်္ဃာရဲ့အတွက်ဒီတဲ့သွားဒီတော့နာနာတထေတ္တာပြန်ပြီးတော့အကြောင်းပြန်ဆိုရပါမယ်တဲ့မောင်ရဲ့ကျမသင်္မတာမှမြတ်စွာဘုရားကိုရမေကြီးလည်းဖူးမြင်ခြင်းကိုအယူဝါဒနဲ့ကိုဘောမောင်ရဲ့မောင်တို့ကြီးညိုတဲ့ပုံကညာလည်းမောင်တို့ကြီးညိုတဲ့စိတ်ရှိကြလို့ပေါ့သမတို့ကြီးညိုတဲ့ဘုရားကိုရမေလည်းကြီးညိုတဲ့စိတ်ကလည်းရှိတာပေါ့အဲ့ဒီလိုလည်းမျှမတာသဘောထားပါဒါတော့ကျမပြောပါမယ်တစ်စိတ်နားထောင်ပါအောင်ဘုရားလည်းဖူးခြင်းနဲ့ဘုရားကိုရမေတရားတော်လည်းနာခြင်းနဲ့သင်္ကန်းလည်းလုပ်ကြည့်ခြင်းနဲ့ဥပုဒ်ကနေဆောက်တည်ခြင်းနဲ့ရကြပြီပါနဲ့ဆင်ခဲ့တဲ့ခွေပြီပါအဲ့ဒီဆင်ခဲ့တဲ့အတုကျမဝေတရားပြစ်မှာဆိုးတဲ့အတွက်ကျမရဲ့ကိုယ်စားအတရားဖြစ်ဟောရာဇူကြီးကြီးမှာအလှဆုံးသူကမောင်ကြားဦးရဲ့အတိုင်းပေါ်တီးပြီးမှာအဲ့ဒီတီးပြီးမှာကျမကိုယ်စားထားခဲ့ပါမယ်ဟုတ်ကဲ့လားဟာဟုတ်တာပေါ့ကျမပြောပြီးတာပဲအေးဒါကနေရာကြခေါ်ခဲ့ဘယ်လောက်မိုက်ကန်းတဲ့အကောင်ကြီးလို့နော်မရဥပုသ်ဆောင်သွားကြတော့မရစားထားခဲ့ရငားခဲ့ရဒီမှာခေါ်အားရတဲ့ဒီမှာဥဒ္ဒရာရဲ့လှတဲ့ပြည်ကြီးတန်ကြာလေးဘင်္ဂန္တကကြိုကြားနေတဲ့လူမကနတ်မမြဒီဒီမှာဆိုပေးတဘောကြပါနော်မှန်ပါရဲ့ဗျာခင်ဗျာမချောတဘောတဲ့ခင်ဗျာစောင့်ရစောင့်တော့ဆင်သားရခွင့်ပြလိုက်နော်မှန်ပါရဲ့ဗျာဒီတော့မှဒီဒီမှာနဲ့ဒီမှာတထိကူစားတထိကတော်ကူစားအနေနဲ့ဒီဒီမှာအလုံးကြီးဖြစ်ပြီးနေဥဒ္ဒရာရဲ့ဒီချိန်ကမှစပြီးတော့မြတ်စွာဘုရားကိုရောမြကြောင်တော်ကဖူးပြောလို့ဥပုဒ်ကနေဆောက်ပြီးလို့ငါရက်ကလည်းပြေးရတာမဟုတ်ဆင်ခါရပြေးရတယ်နောက်တစ်ခေတ်နောက်တစ်ခေတ်ဒီလည်းငါရကြမှာရမှာဟဲ့ဒီရထားတဲ့အပြင်လေးပြေငါသူကပန်းကနေအာထုတ်အလုံးလေးလုံးပါပဲလို့အချွေရံတထိုးရဲအချွေရံပေါင်း900ကျော်ပါပါပေါ့ကွာဖရမှုရှိတဲ့သင်္ကာတော်900နိစ္စဘဝဖွန်ပြီးဆုံးပြေအကျေဘုရားဘုရားရေတော့ဆင်ခါရပြေးပြေဘိုးကူကမှလက်မခံမဲနဲ့သမီးတို့ချိရောက်တဲ့အနေအားဖြင့်နေ့စဉ်နေတဲ့ဆင်ငါရဲ့ဒီဒီအကျဉ်းပြားတဲ့ကွာနောက်တာသင်္ကန်း900ဆုံးဖုံပြီးကြွတော့ဘုရားလေတခါတည်းပိတ်တယ်
ဆက်ဆိုရကူတော့ပြင်ထားတယ်မဲ့ဆိုရကူတော့နင်ကတော့ငားရတယ်နေ့ကျင်ပြလာပြီးဆုံးဖုံးပေးတယ်နော်မှန်ပါရဲ့ဆရာဆုံးဖုံးပေးတယ်ဆုံးဖုံးပေးတဲ့အခါအနုဝရဏတရားတော်ဆုံးရောလို့ပြလို့မဲ့ဆိုရကူတော့ပြင်လိုက်ဆုံးမပြီးပြန်ပြန်ကြွတနေ့ကျတော့တနေ့ကျတော့ဥဒ္ဒရာလေးရလည်းပဲကိုရင်ကိုကြသာဓိကဒါနဖြစ်စီတော့ကျူတဲ့အနေအချင်းနေရာမကြောင်ပါဘူးဦးစီရရှိတဲ့ဖြူလိုက်တာဖြူရမရရှိတဲ့မလိုက်တာမိဖို့ရရှိတဲ့ထိုးလိုက်တာချက်ရရှိတဲ့ချက်လိုက်တာတကယ်ကြီးအထူရနေတဲ့ပြောပါတော့နော်မှန်ပါရဲ့ဆရာသူကလည်းအိုးမဲအလေးလေးစီးကြီးအလေးလေးကားလို့ဘယ်လိုမကောင်းရှင်မကောင်းဖြစ်တာပေါ့ချိုးရပြီးနဲ့လုံးပတ်နေတဲ့တင်ငါးငါးရပြောနာနဲ့ပထေးရအတော့လေသာကြတဲ့ကလှပ်ကြည့်လိုက်ကြည့်လိုက်တယ်ဥဒ္ဒရာတို့အလုံးလုံးတဲ့နေရာပဲလှပ်ကြည့်လိုက်တော့ဥဒ္ဒရာရဲ့ဖြစ်ပုံမြင်တယ်နာနာပတိယအိုမဲအလင်းလေးကလည်းချိုးရည်ကိုကြောက်ကြတယ်သူ့ကိုယ်နဲ့နှောမတဲ့အဝတ်ဝတ်လို့တဖိုးတော်နဲ့မတူချောင်းနော်မှန်ပါရဲ့ဆရာညီတော့ပြုံးနာနာပတိယပြုံးဘလမိုက်တဲ့ကောင်မလေးကိုကြည့်စမ်းတကယ်ကိုရှာရှာတောက်ဆိုတဲ့တဖိုးစီရင်တဖိုးတော်ကြီးဖြစ်ရတဲ့အိုမဲအလင်းရဲ့လိမ့်နဲ့ကိုယ်တည်းဒီကြလို့သူ့ကိုဝေကောင်းကြမှာပေါ်တိုင်းယမိစိတ်ဆိုတဲ့အဝိတ္တပါရီဝင်ဖြစ်ပြနေလိုက်တာဒုံဒီတဘောပါလိဒါဥဒ္ဒရာမြေတော့အပေါ်ကနေကျိုးလိုက်တော့ဟိုမှာမရအနာနေတဲ့ဇင်ကမမရဖြစ်တဲ့တိတိမာကလူသာကြီးတည်းကသူ့ယောက်ျားခိတ္တယောက်ျားနန္ဒတစ်ခုပြုံးလာမြင်ဟာဟာရပြုံးနေဟာဟိုဘက်ကြည့်ဘယ်ကောင်မှမြင်ခဲ့ကြပါလိငါသွားကြည့်လို့ကျုပ်နဲ့လာကြည့်လိုက်တော့ဥဒ္ဒရာမြင်နော်မှန်ပါရဲ့ဆရာအမေဒီကောင်မမြင်လို့ပြုံးတာဘူးတဲ့အဲ့ဒါကာနုံကြည့်ရင်ဘယ်လောက်ယဉ်ပြီးလဲဆိုတာပုဂ္ဂိုလ်သူအငါထားရတဲ့ဇင်မမရဆိုတာသူအမမရနော်မှန်ပါရဲ့ဆရာတကယ်ကိုပုဂ္ဂိုလ်သူထားဝရမရကြီးမှားလို့ဟိုထားဝရမရဖြစ်တဲ့တတိကတော်ကိုသူကညံမှုတယ်ဒီကောင်မမြင်လို့ငါအကြပြုံးတာဒီကောင်မလည်းသူတို့ထားရုံဖြစ်ဘူးဒီကောင်မလည်းပြင်းပြဲဥမှာပဲစိတ်ထဲအဲ့ဒီကိုအောင်းမိပြီးတော့ပြက်ကအပေါ်တမှာကြိုက်ကြဲစီအောင်ကျိုးထားတဲ့ထောပတ်ကြိုက်ကြဲစီအောင်ကျိုးထားတဲ့ထောပတ်တွေကထောပတ်တွေခွန့်နဲ့ကပ်ပြီးတော့ဥဒ္ဒရာအပေါ်လောင်းကြနော်မှန်ပါရဲ့ဆရာဥဒ္ဒရာအပေါ်လောင်းကြတဲ့ဥဒ္ဒရာကဒီထောပတ်တွေကခတ်တာအမြင်သားတာဒါကြီးလက်ကြည့်ထောတပတ်ဒီမေရာရတဲ့ပုဂ္ဂိုလ်များမေတ္တာတာတာယသူရိမာမျက်နှာကွက်ခနဲ့မြင်လိုက်ရင်ဘယ်နဲ့ဖြစ်စိတ်ထဲကတကယ်ချင်းမှကြည့်ကြည့်ကြောင်းဘာပြောကိုရမကြီးလည်းဖူးရတယ်တရားတော်လည်းနားရတယ်ငါလည်းဆုံးဖို့ကြိုးရတယ်ဥပဒေနဲ့စောက်ကြည့်ရတယ်တမန်ခက်ခဲတဲ့ကိစ္စကြီးတရားငါတကယ်ရှင်ကူးကြီးစောက်စောက်ပြီလို့သူကြည့်ကြည့်ပြည့်ကြည့်လဲဆိုလို့ချင်းအဲ့လိုအကျူရူတရားတွေပြရလို့ရတယ်ဆောင်းရတာညစ်မှုတောင်းတာငယ်လေးဦးမယ်ငါတကယ်ချင်းမှကြည့်ကြည့်ကြည့်လာပါပြီလေအဲ့ဒါစေရနာကတကယ်နှစ်နေခက်ကြတတ်နေချင်းနော်မှန်ပါရဲ့ဆရာမကွက်ဘူးမလိုမြင်ဘူးဘောရတူကူလာဤခါလာလာပြည်ပြီးတာလဲထောက်ကူနဲ့လောင်းဝဲဆိုတော့ပြည်ပြီးတာဒါရဲ့မြစ်တာမပြတ်တဲ့ပြည့်သူကျူးကုန်ကျူးပေါ်ထုတ်ပြီးတော့စိတ်ထဲတနည်းနည်းအောင်းနေနေသေးအခါအပေါ်ကခေါ်ရုံနဲ့လောင်းကြတယ်စိတ်ကြောင့်ကောင်းလားကောင်းပါဘူးဒါတော့ရွေးဆက်ကြတယ်အဲ့လိုလောက်တိုင်းပြီးတဲ့အခါမှပြည်ပြီမှကပြန်သတိရနာရတာတကယ်ကိုထားရမရမှတ်လို့ကံကုန်ညှစ်မှုပြီးတော့အထူးရဲ့မှန်တက်ကြွားပြီးတော့စိတ်ထဲရှိတဲ့ခြေရင်းချင်းနဲ့ငါလောင်းတက်ငါပေါ်တော့ကြည်သာမြစ်တတ်ထားလိုက်တာညီမရင်းပြမကငါတော့မဟုတ်ကြသူတော်ကောင်ပြမမိဘူးလို့အဲ့ဒီတော့စိတ်ထဲတတိယနော်မှန်ပါရဲ့ဆရာအေးတတိယကြီးတဲ့နောက်မှဥဒ္ဒရာပြန်ကြောတဲ့အခါနဲ့မြတ်စွာဘုရားကိုရောမြတ်ဖူးညိုလို့တရားဥပရတဲ့ဆိုတဲ့အခါနဲ့ပြန်ရတော့ဆက်ကြည့်